သာသနာတော်နှစ်2544ခုနှစ်ကောဇာတက္ကရာ1362ခုနှစ်ဥဒ္ဒဝတ္တန္တမိုးဥဒ္ဒမိုးကာလဝါတွင်ကာလတက္ကရာ2000ပြည့်6လပိုင်း20ရက်ဗုဒ္ဓဟူးနေ့1362ခုတော်တလင်းလာပြည့်ကျော်၈ရက်နေ့ညတွင်ရန်ကုန်တိုင်းရန်ကုန်မြို့တောင်ဥကလာပမြို့နယ်17ရက်ကွယ်သာသနာဟိတဓမ္မယုံတော်မြတ်ကြီးအတွင်၌ဝါတွင်ဥပုပ်တရင်စဉ်အဖြစ်ညစဉ်ညတိုင်းဆင်ရင်ကျင်းပပြုလုပ်အပ်သောအမတ္တဒါနအမြိုက်နိဗ္ဗာန်အလူဓမ္မဒါနတရားအလူဓမ္မသဘင်ပွဲကြီး၌ပရိစ္ဆသမုပ္ပတ်ဒေသနာတော်ကိုတရားအထုတ်တဲ့ပုဂ္ဂိုလ်များအတွေ့တရားနာကြားကြတဲ့သူတော်ကောင်းများအတွေ့နားလည်ပါစေခြင်းအကျိုးငါတန်စာဆင်၍ဟောကြားအပ်တော်အပြစ်မရှိအပြစ်ရှာတဲ့တရားတော်တဲ့။ဘာတရားတော်လဲ။အေးပေါ့ဒီတရားနာမည်မှမေ့လေမတတ်နိုင်ဘူး။ပရိစ္ဆသမုပ္ပတ်ဒေသနာတော်ကတရားအထုတ်တဲ့နေရာမှာတကယ်အရေးကြီးပါတယ်တကယ်လည်းနဲ့နေပါတယ်တကယ်လည်းခက်ခဲပါတယ်နားလည်တော့လွယ်တော့ပေါ့လေဦးဇင်းတို့ဒီတရားပွဲကြီးအပြီးမှာအမတ္တဒါနအမြိုက်နိဗ္ဗာန်အလူဓမ္မဒါနတရားအလူဓမ္မသဘင်ပွဲကြီးမှာအာမိသပူဇာဓမ္မပူဇာတို့တွင်ဓမ္မပူဇာအမြတ်ဆုံးလို့ဘုရားရှင်ကိုတော်မြတ်ကြီးဟောတော်မူခဲ့သည့်အလျော်စွာကနေ့ဓမ္မပူဇာအလူရှင်များအနေနဲ့ဒေါ်မြငွေမိသားစု3လံ17ရက်ကွက်ကတထောင်အလူဥလားမြင့်ဒေါ်သိန်းကြည်မိသားစုဇော်ပလတ်စတစ်လုပ်ငန်းရတနာလန်း17ရပ်ကွက်ကတထောင်အလူဥထွန်းဒေါ်သိန်းဟံမိသားစုအမှတ်96နှစ်လန်း17ရပ်ကွက်တောင်ဥကလာပါက900အလူဥဆိုးသိန်းဒေါ်တင်တင်မြင့်မိသားစုမေတ္တာလန်း17ရပ်ကွက်က4000အလူဒေါ်တန်းစိန်မိသားစုတတ်တာလန်း4ရပ်ကွက်တောင်ဥကလာပါကတထောင်အလူကွယ်လွန်သူဖခင်ဥစုမိခင်ဒေါ်ကြည်ကြည်အားရည်စူး၍ဥသိန်းဥဒေါ်ချိုချိုမိသားစုကောင်းမှုတထောင်အလူကွယ်လွန်သူဖခင်ကြီးဥဆန်ငိမ့်အားရည်စူး၍ဥမိုးကျော်ဆိုးဒေါ်ခင်ညိုမြင့်မိသားစုအမှတ်20တရတစ်လံရန်ကုန်မြို့ကတထောင်အလူဥအောင်ဘိုဒေါ်တင်အေးတို့အားအမှုထား၍သာနေလင်းအောင်အမှတ်တရကိုမင်္ဂလာဒုံက900အလူဥထုံးကြည်ဥဒေါ်တိမာတင်မိသားစုမင်္ဂလာဒုံက900အလူဒေါ်ခင်ခင်မြင့်သားကိုအေးဝင်းဆွေမင်္ဂလာဒုံက200အလူဦးဇင်းတို့ဟိုတနေ့ကပြောခဲ့သလိုပဲဓမ္မပူဇာလည်းမိမိတို့ဓမ္မပူဇာအနေနဲ့ဒါနတရားအလူရသလိုပဲဒီဓမ္မပူဇာတွေအားလုံးကိုဦးဇင်းတို့တောင်စောဓမ္မဒုဒ္ဒတော်ရအကြောင်းတိုက်မှာဆောက်လုပ်နေတဲ့တိမ့်ဓမ္မယုံကိုပါတိမ့်အလူတိမ့်ဓမ္မယုံအလူအဆောက်အဦအလူပါအကုန်လုံးကျောင်းအလူပါဖြစ်သွားအောင်အလုံးမဲ့ဦးဇင်းတို့ပြန်ပြီးတော့လူတန်းဖို့အာယုံပြုထားဖို့အပြစ်မရှိအပြစ်ရှာတယ်ဆိုတဲ့တရားတော်ကိုမဟောသေးမီမနာသေးမီတရားပိုင်ရှင်အစ်စ်ဖြစ်တော်မူသောအစိမ့်ရသုံးလောကထောထားတပ်ပင်ညူဘုရားရှင်ကိုတော်မြတ်ကြီးအားသုက္ကဋဂုံဓုဂုံဘုတ်တွေများစွာတဲ့ကသုက္ကဋဂုံဓုတစ်ခုကိုအာယုံပြုပြီးတော့ဂုံတော်ပုံတော်တွေရည်မှန်းပြီးတော့လက်အုပ်ချီမိုးရှ िख ိုးကြပါအောင်စို့ဒုက္ခင်္စာတမတံယုပေခံနေဝိစေယောကာမမကာမဏိတံအာသင်္ခတံသင်္ခတသံဘဝံဘဝံဟိတဝါကတောတံသူကတံနမာမိဒုက္ခင်္စာဒုက္ခံတမတံယုပေခံနေဝိစေယောကာမမကာမဏိတံအာသင်္ခတံသင်္ခတသံဘဝံဘဝံဟိတဝါကတောတံသူကတံနမာမာယောသူကတောအကျဉ်သူကရာဂုံတို့ဖြင့်ချီကျူးအပ်ပါသောအစိမ့်လျာသုံးလောကထောထာမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးသည်သူခင်္စာကိုစိတ်နှဖျားချမ်းသာခြင်းကိုလည်းဝါသူခင်္စာခொနရမြတ်ဆိုင်ငံကလျင်လက်ရမှန်စွာဆိုက်ရောက်လာမည်စัจ java ရိစัจ java မင်းဤချမ်းသာကိုလည်းနေဝိစီဆံဃာချမ်းမြတ်မျော်မှန်းဆ၍တန်တာဆုံးမဲ့နှစ်သက်မြတ်နိုးတော်မမူကြီးဒုက္ခင်္စာလေသင်ချေသိမ့်နေကဘာရှည်မြင့်ကြအောင်ခ
ခန္ဓာတော်နံပင်မဆင်းရဲခြင်းကိုလည်းဝါဒုက္ခင်္စာဒုက္ခရစရိယာ၆နှစ်ကြာအောင်ခန္ဓာတော်နံပင်မဆင်းရဲခြင်းကိုလည်းနေဝေစီဆံသာကြောင့်မြတ်မြုံမဆာ၍တန်တာဆုံးမဲ့နှစ်သက်မြတ်တို့တော်မမူကြီးတမတာယုပေခံမေစိမပတိပတ်အကျင့်မြတ်ဖြင့်ရအမှန်စွာဆောက်ရောက်လာသည်ဇန်နှင့်မဖို့ထိုးထိုးချမ်းသာမျိုးမျိုးကိုလည်း နေဝေစီဆံသာကြောင့်မြတ်မြုံမဆာ၍တန်တာဆုံးမဲ့နှစ်သက်မြတ်တို့တော်မမူကြီးယောသူကတော်အကျဉ်သူကတော်ဂုံတို့ဖြင့်ချီကျူးအပ်ပါသောအစိမ့်နေရာသုံးလောကထောထာမြတ်စွာဘုရားရှင်ကိုတော်မြတ်ကြီးသည်ကာမံကာမနိတံကာမတဏ္ဏဆောင်းနိုင်ပါသည်သုံးပြဘူမိတံပတ္တိဖုံမျိုးများများစွာဒေါကာမချမ်းသာအမျိုးမျိုးကိုလကောင်းအာကာမအာကာမနိတံ ကာမိသန္တာယုတ်ဓမ္မကိုခုတ်ဖြတ်ပယ်လံလက်ရောက်မှန်သည်ဇန်နှင့်မဖို့ထိုးထိုးချမ်းသာအမျိုးမျိုးကိုလကောင်းသင်္ခတံသင်္ခတတံဘဝံအဘိသင်္ခါရကအမိယတာပုံညာမျိုးမှန်ပြိုးခဲ့ဖန်သည်ဇန်နှင့်မဖို့ထိုးထိုးချမ်းသာအမျိုးမျိုးကိုလကောင်းအသင်္ခတံအသင်္ခတတံဘဝံပညာနိဗ္ဗာန်ဤနတံညောင်းခန်းဆန်းဆိုင်ကရအရောက်တိုက်သောချမ်းသာအမျိုးမျိုးကိုလကောင်း ဟိတဝါကိုယ်တော်မှာထွေးဟက်သည့်တရွေးခဲ့သောရရဲ့ကြီးစွန့်ပယ်တော်မူပြီး၍ကတော်အမတာကျင်္ဂနိဗ္ဗာန်ံသို့ကြွာလံကောက်ရောက်လေကောက်ရောက်တော်မူခဲ့လေပြီ။တံသူကတံထိုသုခဝေဒနာဒုက္ခဝေဒနာဥပေက္ခဝေဒနာဝေဒနာသုံးပါးထိုကာမချမ်းသာကာမနိတာချမ်းသာအကာမနိတာချမ်းသာအသင်္ခတာချမ်းသာသင်္ခတာချမ်းသာဝေရိတချမ်းသာအမျိုးမျိုးကိုလည်း ကိုယ်တော်မှာထွေးဟက်သည့်တရွေးခဲ့သောရရဲ့ကြီးစွန့်ပေတော်မူပြီး၍အမတာကျင်္ဂနိဗ္ဗာန်ံသို့ကြွာလံကောက်ရောက်တော်မူခဲ့လေသောကြောင့်သူကတာကုံတို့ဖြင့်ချီကျူးအပ်ပါသောထိုဘုရားရှင်ကိုယ်တော်မြတ်ကြီးကိုအဟံသူတော်သူမြတ်လူနေနတ်တို့ခြေနှံ့ရံမြော်တရားဟောမဲ့ဘုရားတပည့်တော်သည်မယံသူတော်သူမြတ်လူနေနတ်တို့ခြေနှံ့ရံမြော်တရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့သည် နမေနမမနိုင်ရှင်သာဂုံများစွာကိုသတ္တာယိစုစိတ်မှမြူလျက်ជីလူဝန္တာရှေခိုးဥညွတ်ကြပါကုန်၏အရှင်ဖျားအာမေနဘုရားပနာမေနာဤသို့ဘုရားရှင်အားရှေခိုးအကြောင်းဖြစ်သောပနာမစေတနာကြောင်း မေမအောင်သေးခင်အောင်ရွေးတင်၍အောင်မြင်ရမြော်တရားဟောမဲ့ဘုရားတပည့်တော်အားနောအမကံမအောင်သေးခင်အောင်ရွေးတင်၍အောင်မြင်ရမြော်တရားဟောတရားနာကြမဲ့ဘုရားတပည့်တော်တို့အားဇယမင်္ဂလံတွင်ပါနတံယမံအပေါင်းအောင်ကြောင်းအောင်ရအောင်မင်္ဂလာသည်အထုဘဝတုမြေကြီးလက်ခံမလွဲလက်သောဆက်ဆက်မသွေးအမှန်မင်းဖြစ်ပါစေတည်း ဝဇင်းတို့အပြစ်မရှိအပြစ်ရှာတယ်ဆိုတဲ့တရားဒေသနာတော်ကိုမဟောသေးမီမနာသေးမီတရားပိုင်ရှင်အစ်စ်ဖြစ်တော်မူသောအစိမ့်နေရသုံးလောကထွတ်ထားတပ်ပင်ညူဘုရားရှင်ကိုတော်မြတ်ကြီးအားဂုံတော်ပုံတော်တွေအာယုံပြုသူကရဂုံတူးနဲ့ချီကျူးပြီးတော့လက်အုပ်ချီမို့ရှ िख ိုးလို့ပြီးကြတော့မိမိတို့လူလန်းတောင်းတတဲ့အာတိတပထနာအောင်တရားတော်ရဲ့နာမည်ရပါတဲ့ပြစ်မရှိပါဘူးရှာဘူးလားအပြစ်မရှိပြေဘုရားပါဘုရားဘု
Piyashin Kura Miyaji Dato Tensha Shini Sen Khaga Niro Ananda Badu Niro Ananda Ashin Piyade Padisa Tamukba Dita Naro Ne Bada Bito Dabito Nyama Khodalo Khodalo Tema Le Piyade Dabito Nyama Khodalo Tema Le Piyasura Piyashin Kura Miyaji Ga Padisa Tamukba Dita Naro Ga Ne Ne Vare Kekhe Vare Alu Ne Ne Kekhe Do Lebe Dabito Nyama Khodalo Khodalo Tema Le Lu Niro Ananda ka shaudo, miyasa piyashin kura miyaji ka chedha ananda, chedha ananda. Parisa ta mokba dhita nado ka nenera kekera haute, edalo nyangli ma doyong tanyong tuyemu maluevu de. Parisa ta mokba dhita nado ka doyong tanyong nyangne tuyemu miyembu maluevu de. Ke luwe maluwe so jiyao.
ကဆိုကြည့်မသိတော့ပြုလို့ပြုလို့တော့ရရှိရရှိတော့ခံစားခံစားတော့လိုခြင်းလိုခြင်းတော့ဆွဲလန်းဆွဲလန်းတော့ပြုလို့ပြုလို့တော့ရရှိဇာတိဇရာမရဏမွေးအိုတည်ရတယ်ဒီဘဝမှာတင်သိပြီးတာနဲ့ဘဝပြတ်ချင်လားမပြတ်ချင်ဘူးလားပြတ်ချင်ပါလို့မလားဖြတ်ဖြတ်တော့ဖြတ်တယ်အဲ့ဒါဟောခဲ့ပြီးပြီကိလေသာဝတ်ရှိပါသည်ကမ္မဝတ်ရှိပါသည်ဝိပါကဝတ်ရှိပါသည်ဝတ်သုံးပါဘာဖြတ်ရမလဲကိလေသာဝတ်ကိုဖြတ်ရမယ်တဲ့ကမ္မဝတ်ကြတော့မကောင်းတဲ့ကမ္မဝတ်တွေမလုံးနဲ့ကောင်းတဲ့ကံတွေလုံးအကုသို့မလုံးနဲ့ကုသို့လုံးလို့လွယ်လွယ်ပြောတာပေါ့လေဟုတ်ဒီဝိပါကဝတ်လို့ခေါ်တဲ့ဝိညာဏယုတ်တလနာဖတ်တာဝေဒနာမျက်စိနာနှာခေါင်းလျာကိုယ်စိတ်ဒုက္ခသစ္စာရထားတဲ့ကိုယ်ကောင်ကြီးရထားတဲ့စိတ်အဲ့ဒါတွေကြတော့ဘာလို့ရမှာလဲသိဟုတ်ကဲ့ပြီမို့လားမွေးပြီးရင်တော့ဒီဘဝကတော့သိရမှာပဲဟုတ်လားမွေးပြီးတော့သိကြလေကုန်ဤသိပြီးရင်ဘာပြန်ဖြစ်မဲမွေးမဲဟုတ်လားဒါတော့မတခါတလေမေးမိပါတယ်မွေးလို့သေးတာလားသေးလို့မွေးတာလားမွေးလို့သေးတယ်သေရင်တော့ဟမ်သူတို့တရားဟောတာသိမလွယ်ဘူးဘေးကြအတင်းပြောတယ်ဦးစင်းကဝဲတဲ့မေးလို့ရှင် तू မင်းတို့ဘာဖြစ်လို့ဖြစ်ရမှမသိဘူးတဲ့မွေးတာရဲ့သေတာရဲ့ရှိပါတယ်မွေးတာကအကြောင်းသေတာကအကြောင်းလားဘယ်သူကအကြောင်းလဲလို့ပြန်ကြည့်မွေးလို့သေတာလားသေးလို့မွေးတာလားမွေးလို့တည်တာတေးမမွေးဘူးပေါ့မွေးရင်ကတော့တည်တတ်ကြပါသည်တည်ပြီးတဲ့အခါပြန်မွေးဖို့ကြတော့တချို့ပြန်မွေးသည်တချို့မမွေးတော့ယဟနာရှင်မြတ်ကြီးတွေဘယ်မွေးတော့မလဲဟုတ်လားဘုရားရှင်ကိုရောမြတ်ကြီးပြန်မမွေးတော့ဘူးတိစ္ဆကဗုဒ္ဓရှင်မြတ်ကြီးမွေးတော့ဘူးအဲ့ဒါတော့လေသိရင်ကိုတော်တော်ဟုတ်တာမွေးတဲ့အတွက်ဘာဖြစ်မှာလဲသိပါဘူးသိပြီးရင်တော့မွေးခြင်းလဲမွေးမယ်မမွေးခြင်းလဲဟိုတနေ့ကပဲကျောင်းမှာနိုင်ငံခြားသားဘုံကြီးတပါသူဟာသူတံပိုးထားတဲ့ဘောပင်လေးဘောပင်ဆိုတာတော့တံပိုးကြီးကြီးပေါ့လေသူတို့တိုင်တာပျောက်သွားတယ်ပျောက်သွားတယ်ပြောက်တယ်ဆိုတာရှိလို့ပြောက်တာလားမရှိလို့ပြောက်တာရှိလို့ပြောက်တာဘာဖြစ်လို့ပြောက်တာရှိလို့ပြောက်တာရှိလို့ပြောက်တာပြောက်ရင်ပြန်တွေ့မလားမတွေ့ဘူးလားတွေ့တွေ့ချင်းလဲတွေ့မယ်မတွေ့ရင်တွေ့ပါတော့သဘောပေါက်လားပေါက်ပါပဲပေါ်ပေါ်မတွေ့နဲ့မွေးတဲ့လူတိုင်းသေကြရလေကုန်ဤသေပြီးတဲ့အခါမှာပြန်ပြီးတော့မွေးခြင်းလဲမွေးမယ်မမွေးခြင်းလဲမမွေးဘူးတဲ့ရှိတဲ့ပစ္စည်းတိုင်းပျောက်တတ်ကြလေကုန်ဤပျောက်ပြီးရင်အမလေးတော့တည်ရင်ကိုတော်တော်နေတတ်ထိုင်တတ်ဖြစ်ပြီဟုတ်လားရှိတဲ့ပစ္စည်းပါဖြစ်မယ်ရှိလို့ပျောက်တာပျောက်ပြီးရင်ပြန်ရှိအောင်မလားမရှိဘူးလားရှိတယ်ရှိတယ်ရှိတယ်အမေအဖေရတာတဲချိုးတယ်မပျောက်တော့လိုက်မရှာဘူးလားရှာလားရှာလိုက်ရှာရင်လည်းဘာဖြစ်လဲတွေ့ချင်လည်းတွေ့မယ်မတွေ့ချင်လည်းမတွေ့ဘူးအဲ့လိုစိတ်နဲ့ရှာတာမတွေ့တွေ့အောင်ရှာတာလားရှာရှာရှာထွက်အောင်ရှာတရားတော်ကလေတကယ်နဲ့နဲတယ်ဓမ္မသိရင်တော့မခက်ပါဘူးတကယ်နဲ့နဲတယ်ပရိစ္ဆေသမုပ္ပါဒေသနာတော်ကိုလေစောစောကသိဖို့ရဘုရားကခက်တယ်ဟောတော့သူတို့ကသိသွားပြီလေမသိတော့ပြုလို့ပြုလို့တော့ရရှိနေပါဆိုနောက်ဆုံးတော့သေရောအဲ့လောက်သိရုံကိုပရိစ္ဆေသမုပ္ပါဒကပြီးပြီထင်နေကြတာဟိုနေ့ကပဲကျေးဇူးတော်ရှင်ရွှေဦးမင်းဆရာတော်ဘုရားကြီးစီရောက်တော့လူလိုပဲတရားအကြောင်းလျှောက်ခြင်းပြောရင်းနဲ့ဆရာတော်ဘုရားတပည့်တော်ကမသိတော့ပြုလို့ပြုလို့တော့ရရှိအဝိဇ္ဇာပစ္စယသင်္ခါရနဲ့သွားတာကြာလုံးလို့အဝိဇ္ဇာပစ္စယမရဏပဲဟောလိုက်တော့တယ်ဘုရားဆိုဆရာတော်ရက်ပြုံးတယ်အေးတဲ့အဲ့လိုကြီးတပတ်သွားမှတရားကသိတယ်ထင်နေတာတဲ့ဦးဇေခွန်ကြီးကရွတ်တဲ့ပါဠိပဲဆရာတော်ကရွတ်ပြတယ်အပမတော်အမတန်ပဒံပမတော်မေစုနောပဒံဆရာတော်ကြီးလက်ထားပဲရွတ်ပြတာအေးပေါ်တဲ့ပမတော်မေစုနောပဒံနဲ့ပမတော်အဝိဇ္ဇာကြောင့်မို့မေစုနောပဒံမရဏဖြစ်တာပဲတဲ့ဟုတ်လားမှန်ပါဗျာပြိဿသမုတ်ကဘလို့ဟောရမလဲ gain ပြောခုနည်းနည်းတော့အားနာလာပြီလာလာပြောတယ်အရှင်ဘုရားတဲ့တပည့်တော်တို့သိထားတဲ့ပြိဿသမုတ်ပတ်နဲ့အရှင်ဘုရားဟောတာနဲ့တူကိုမတူဘူးတဲ့တူသေးလားအရင်သိတာနဲ့တူပါဗျာမတူရဟောရမလားတူရဟောရမလားတူရဟောရပါဗျာ
ဒါတော့ရောင်ရှိတာမနှိုးပြီးခဲ့တဲ့ဥပုံနဲ့ဒီဘက်တချမ်းဟောတယ်ခဏဒီဘက်တချမ်းဟောမယ်ဟုတ်လားဒီဘက်တချမ်းမှာဘာလို့ရှိလဲဆိုတော့တဏှာလောဘရှိသည်ဥပါဒံဆွဲလန်းမှုရှိသည်ကမ္မဘဝပြုတ်နေပြောနေကြံနေကြတာရှိသည်ဇာတိမွေးတာရှိသည်မရဏအိုရာရှိသည်ဇရာအိုရာရှိသည်မရဏဒေရာရှိသည်အဲ့ဒီတဏှာဥပါဒံကမ္မဘဝဇာတိဇရာမရဏအဲ့ဒီတချမ်းကိုပဲကြည့်ကြည့်မသိပြုတ်လို့ရရှိခံစားလိုခြင်းဆွဲလန်းပြုတ်လို့ရရှိဆိုတဲ့အဲ့ဒီတရားတွေအကုန်လုံးကိုပဲတစ်ပတ်လုံးကိုပဲကြည့်ကြည့်ဘယ်သူကိုအပြစ်မြင်ရမလဲဟမ်ဘယ်သူကိုအပြစ်မြင်ရမှာလဲအပြစ်ရှာတော့မှာဟုတ်လားအပြစ်ရှိတဲ့ဟာကိုအပြစ်ရှာမှာလားအပြစ်မရှိတဲ့ဟာကိုအပြစ်ရှာမှာလားခဏခဏဥပမာပေးမိတယ်ခဏခဏဥပမာပေးမိတယ်အပြစ်ဆိုတာရှိရင်ရှာတယ်ဟုတ်လားအပြစ်ရှာပုံရှာနည်းကနှစ်မျိုးရှိတယ်ဦးဇင်းတို့နေမကောင်းဘူးဆိုတော့ဈေးကန်းတွေဘာတွေသွားပြရင်ဆရာဝန်ကလည်းမရှာဘူးလားရှာလားရှာပါတယ်ယောဂအပြစ်ရှာတာအပြစ်ရှာတဲ့နည်းကနှစ်မျိုးရှိတယ်ဆရာဝန်ရှာနည်းနဲ့မော်တော်ဘီကယ်ရှာနည်းဟုတ်လားကဲယောဂီတွေဘယ်လိုရှာလဲဆရာဝန်ရှာနည်းဆရာဝန်ရှာနည်းအမဆရာဝန်ရှာနည်းဒါဆရာဝန်ရှာနည်းရတော့သိပါတယ်ယောဂကျမ်းမာရေးကောင်းအောင်လို့ယောဂအပြစ်ရှာတာဟုတ်မော်တော်ဘီကယ်ဘယ်လိုရှာလဲဟမ်ဘယ်နဲ့အပြစ်မရှိအပြစ်ရှာတာဘယ်မီးလင်းလားညာမီးလင်းလားနောက်မီးလင်းလားဗရိတ်မီးလင်းလားသူလက်ရှာတာပဲဟုတ်လားတော့တခါလေးကြတော့မရှာဘူးရှူကြီးဆိုပြီးသွားပြီယောဂီတွေအပြစ်မရှိတာကိုအပြစ်ရှာမှလားအပြစ်ရှိတာကိုအပြစ်ရှာမှလားအပြစ်ရှိတာကိုအပြစ်ရှာမှလားဟိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဖရာယဟန္တာအရှင်မြတ်တွေပိစိကဗုဒ္ဓအရှင်မြတ်တွေသည်အပြစ်ကိုအပြစ်တိုင်းမြင်ပြီးတော့အပြစ်ရှိတာကိုအပြစ်ရှာလို့နိဗ္ဗာန်ကိုဝင်သွားကြလေကုန်၏ဟုတ်လားအပြစ်ရှာတဲ့သူကနှမျိုးရှိပါသည်အပြစ်ရှိတာကိုအပြစ်ရဲ့လို့မြင်ပြီးတော့ရှာလို့နိဗ္ဗာန်ကိုဝင်သည်အပြစ်မရှိတာကိုအပြစ်ရှာပြီးတော့တွတ်တွတ်နဲ့မိုးလင်းကြတဲ့ကအော်နေပြောနေတဲ့သူတွေကြတော့နိဗ္ဗာန်ကိုမရောက်ဟောဘာမှမဆိုင်ဘူးတော့ဘယ်နဲ့အိမ်အတင်းရောက်သွားလဲမသိဘူးအပြစ်မရှိတာကိုအပြစ်လို့အပြစ်ရှာနေအဲ့ဒီလူမျိုးနိဗ္ဗာန်နဲ့ညောက်ဘူးတယ်မတန်ဘူးတယ်ယောဂီတို့ကအပြစ်ရှိတာကိုအပြစ်ရှာမှလားအပြစ်မရှိတာကိုအပြစ်ရှာမှလားအပြစ်ရှိတာဘာလို့ရှာမလဲအပြစ်ရှိတာကိုရှာလို့ရှာနည်းနည်းပြောကြည့်အောင်မယ်ဘိုက်ထရပေါ်လာပြန်တယ်တရားလှတဲ့သူရှိတယ်အယုတ်ဆိုးတဲ့သူရှိတယ်ဟုတ်လားအမလီအယုတ်ဆိုးတဲ့သူကသူများပြောလို့တော့လကောင်းကိုယ့်ဟာကိုယ်အယုတ်ဆိုးတာကိုမကြိုက်လို့တော့လကောင်းအဲ့ဒီကြတော့ဘာဖြစ်ခြင်းလဲလှခြင်းအယုတ်ဆိုးတဲ့သူကအယုတ်ဆိုးတာကိုမကြိုက်တဲ့အခါကျတော့လှတာကိုဖြစ်ခြင်းညလေကုန်ဤနည်းနည်းဝကြစာချောင်းရှည်ထားတယ်ရှည်သွားတယ်နည်းနည်းတိတိချာချာနားနဲ့လိုက်အယုတ်ဆိုးတဲ့သူကအယုတ်ဆိုးတဲ့သူကအယုတ်ဆိုးတာကိုအပြစ်ပြောခံရတဲ့အခါမှာမကြိုက်တဲ့အတွက်ကြောင့်မို့ယုတ်လှခြင်းညလေကုန်ဤဟုတ်လားဖြစ်တတ်သလားအဲ့ဒါလို့တချို့ကလာပြီအီးညီနဲ့ပေါင်းရတာဟေးတို့ငါပေါင်းခဲ့ဘူးတဲ့အဲထဲမှတော့ညီနဲ့ဘယ်သူနဲ့မှမတူဘူးညီကစိတ်တကယ်လှတာပဲအမလီငါညာတိုင်းငါညာတိုင်းပြန်ပြန်သတိရရင်ညီပဲသတိရတယ်တော့အဲတော့ပါထဲတိုင်းမှကောင်းပါညီပဲသတိရတယ်တော့ညီရုပ်ကလေဒီလောက်တန်ဟိုကမဖြစ်တာဒီလောက်တာလှတဲ့စရင်တာမပါတာလေမလီစိတ်ကလေးကတော့ဘာဖြစ်လဲလှတယ်ဘာပြောပြောအဲ့ဒီကြတော့ကိုယ့်ယုတ်ကလေးကိုအပြစ်မပြောတဲ့အတွက်ကြောင့်သဘောကျပြီးတော့ကိုယ့်ယုတ်ကလေးဒီတိုင်းအယုတ်ဆိုးတာကိုသဘောကျတတ်ကြလေကုန်ဤရှုပ်သွားသလားရှုပ်ပါပါယုတ်ဆိုးတဲ့သူကယုတ်ဆိုးတာကိုအပြစ်ပြောခံရရင်မကြိုက်တဲ့အတွက်ကြောင့်မို့ယုတ်လှခြင်းညလေကုန်ဤယုတ်ဆိုးတဲ့သူကယုတ်ဆိုးတာကိုချီးမွမ်းခံရတဲ့အတွက်ကြိုက်ပြီးတော့ယုတ်ဆိုးတာကိုလိုခြင်းကျေနပ်ကြလေကုန်ဤယုတ်ဆိုးတာကကောင်းတာလားယုတ်လာတာကကောင်းတာလားနုံနုံအဲ့စိတ်ထီမသွားနဲ့ဦးမလေးစိတ်ထီမသွားနဲ့လူတွေဟာဘယ်လောက်ထိအံ့ဩဖို့ကောင်းတယ်လဲဆိုတော့လေကိုမကြိုက်ရင်ယုတ်ဆိုးတာကိုအပြစ်မြင်တယ်ကိုမကြိုက်ရင်ကိုယုတ်လာတာကိုလည်းအပြစ်မြင်တယ်တခါလေကြတော့ယုတ်လာလို့ပြဿနာတက်တာတွေတပုံကြီးဟုတ်လားရှိလားယုံမဆိုးတဲ့သူတွေကမှတော်သေးတယ်ဒါတွေသူတို့သိပါတယ်မပြောတော့ပါဘူးဒါတွေယုတ်လာတဲ့ပုဂ္ဂိုလ်ကြပြန်တော့လည်းပဲယုတ်လာတာကိုအကြောင်းပြုပြီးတော့ပြဿနာဖြစ်စိတ်ရှုပ်စရာမကြိုက်စရာပေါ်လာရင်ယုတ်ဆိုးတာကိုတခါတလေလှမ်းသဘောကျတတ်ကြလေကုန်ဤ
ဟုတ်လားယုတ်လာတဲ့ပုဂ္ဂိုလ်ကချီးမွမ်းခံရတဲ့အခါမှာယုတ်လာတာကိုကြိုက်ပြီးတော့ယုတ်လာတာကိုသဘောကျတာကြာနေကုန်ဤ။အိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ယုတ်ဆိုးတဲ့လူကလည်းတခါတလေဆိုးတာကိုကြိုက်ဤဆိုးတာကိုမကြိုက်။ယုတ်လာတဲ့လူကလည်းတခါတလေလှတာကိုကြိုက်ဤလှတာကိုမကြိုက်။ဖြစ်တယ်လား။ဖြစ်တယ်ပါဗျာ။ရှုပ်ကုန်တယ်နော်ဒါရှုပ်ကုန်တယ်။ဒီအပြစ်မရှိအပြစ်ရှာတာလေးကိုပြောချင်လို့လို့ဒီစကားလေးမှတ်ထားခဲ့နောက်ပြန်လှည့်ဟောမယ်။ဩတရားနာပရိသတ်အပေါင်းသူတော်ကောင်းတို့မတိတော့ပြုလို့ပြုလို့တော့ရရှိရရှိတော့ခံစားခံစားတော့လိုခြင်းလိုခြင်းတော့ဆွဲလန်ဆွဲလန်တော့ပြုလို့ပြုလို့တော့ရရှိဒီလိုလေးပြောကြည့်မယ်ကွယ်သိခြင်းတဲ့လူဘယ်လိုပါဘုရားပါသေတာကိုကြိုက်တဲ့လူဘယ်နှယောက်ရှိရှိပါသေတာကောင်းလားဆိုးလားဆိုးပါတယ်သေတာကဆိုးပါတယ်ဆိုးတယ်နော်သေတာကအပြစ်ဟုတ်မဟုတ်ဟဲ့မရဏမင်းနာမရှိရင်ငါတို့ဘယ်တော့မှသိမည်မဟုတ်ပြောလိုက်ကြသို့မရဏနဲ့စကားပြောမယ်သိမှုသဘောလေးဟဲ့မရဏမင်းနာမရှိရင်ငါတို့ဘယ်တော့မှသိမည်မဟုတ်တကယ်တို့သိသိနေတာကနင်းကြောင်ဘုသူကြောင်မရဏကြောင်ဘုသူအပြည့်မရဏတွေ့ဘူးလားမရဏအဲ့ဒီလေဘယ်လိုလုပ်တွေ့မလို့ရန်တမ်းပန်းတဲ့အပြစ်ကြည့်နေတာမသိတော့ပြုလို့ပြုလို့တော့ရရှိရရှိတော့ခံစားအမလီတပတ်လုံးကြိုက်ဟောအခုဒီကနေပြီးတော့ပြဿနာရှာကြဆိုအပြစ်ရှာကြဆိုမတော်ပြီလည်းလုံးမလားဆရာဝန်လုံးမလားမရဘူးဒါဆရာဝန်လုံးတာတော့ဓခွဲကန်းဆင်းနေတာအန်ထဆောက်ကြိုက်ကြဆိုဒီမှာမရဏကလေးကိုနှစ်ချက်ကလေးနဲ့စမ်းပြီးတော့နားထောင်လိုက်စမ်းပါမရဏလေးကပြောပါသည်အိုးအကိုတို့ဥတို့အတော်တို့ကျွန်တော်သိချင်လို့သိရတာမဟုတ်ကျွန်တော်လည်းဘယ်သိချင်မလဲဟုတ်လားယောဂီတို့ကမသိခြင်းတယ်လို့မရဏကလည်းမသိခြင်းပါဘူးတဲ့ကျွန်တော်မသိလို့မရဘူးဗျာတဲ့ဘာလို့မသိလို့မရတာလဲဟိုမွေးတယ်ဆိုတဲ့ကောင်းကလေးကောင်းကွာတဲ့ကျွန်တော်မွေးကလေးကဟိကောင်မင်းသိမယ်ဟိကောင်မင်းသိမယ်လို့ပြောလိုက်တာတဲ့ကျွန်တော်အလိုလိုဖြစ်တာမဟုတ်ပါဘူးတဲ့ဘုရုကြောင့်ဖြစ်ဟုတ်လားဘုသူ့နှစ်ချက်ကလေးနဲ့ကမရဏဘာပြန်ပြောကျုပ်လည်းသိခြင်းမူးတဲ့ကျုပ်လည်းမသိခြင်းမူတယ်။ तू ကသိခြင်းလို့သိရတာလားမွေးကလေးကသိအောင်လုပ်တဲ့ကောင်ပါလားလို့သိတာလားမွေးအောင်လုပ်တဲ့ကောင်ပါ။မရဏကအပြစ်လားဇာတိကအပြစ်လားသိတာရိုးရိုးသိခြင်းတာလားအိုပြီးမှသိခြင်းတာလားဟမ်ကဲပြောသိတာရိုးရိုးသိခြင်းတာအိုပြီးမှသိခြင်းတာဘလို့မမသိရင်လည်းသိမှာပဲဇာတိလို့လို့သိမှာပဲဟုတ်လားလူတွေကအပြစ်ရှာတော့တာဘ누구အပြစ်ရှာတာလဲမရဏအပြစ်ရှာနေတော့မရဏအသူနဲ့ဆိုင်တာ तू သိခြင်းလားသိမှာသိခြင်းလို့သိတာလားမသိခြင်းနဲ့သိရတာလားသိခြင်းနဲ့သိရတာတွားယောဂီတို့နဲ့မရဏနဲ့တူတူပဲသိတယ်သိတယ်ဘ누구ကြောင့်သိဇာတိကြောင့်သိတာနော်အဲ့နှမျိုးရှိတာပေါ့မွေးမွေးချင်းသိတဲ့သူရဲ့မွေးပြီးအသက်ကြာကြာလေးနေပြီးတော့သိရတဲ့သူရဲ့လို့နှစ်မျိုးกว่าတာပေါ့လွယ်လွယ်ပြောရင်တော့မြန်မြန်သိတာကောင်းတာအိုပြီးမှသိတာကောင်းတာဘယ်လောက်90ကျော်တက်ရသူများမုန်းအောင်နေပြီးမှဟုတ်လားကိုဟာကိုစားနိုင်တောက်နိုင်ထားနိုင်သွားနိုင်လာနိုင်တော့အေးအေးဆေးဆေးနဲ့သိမလားသူများအိပ်ရတဲ့တွန်းထဲထားပြီးတော့လေဟိုဆောင်ခံဒီဆောင်ခံทำไมมาข่นญินข่นข่นญินข่นซ้นเปียวอปูเล่ไตเอเอเล่ไตเอลุโอปี้มาเตยมล่ะไปหาเลยไจ่ตาเปียวต้อนเนี่ยฮะต้อนเนี่ยล่ะไหนโนเตยจินะก็เปียวนักคู่ตะคู่ก็ย้วยเลยไม่ย้วยโนไม่อยากอ๋อไม่ย้วยโนไม่อยากอูเล่เปียวเตยแต่มะนี่เตยมาจ้ะတော့จောက်ไล่ตาเมียนๆโอ้เซนโนเจื้อซุดาชินตองโนธรรมดุตาเสียรอพระยาจีคณะๆไม่เลยเอ๊ะเด้กุตุอลุบารมีอลุไม่ลุနိုင်ยังเตยไล่ตาไปกองเลยเด้အခုတော့ချက်ချင်းမလုံနိုင်ရင်သေးလိုက်တာကောင်းလားဂရင်မောင်ကနေမှားเสียရှိတာမှားပြီးမှသေးတာကောင်းလားကဲပြောသူတို့အမလေးသူတို့ကပြန်မပြောဘူးကြည့်ဟောဒီမရဏသေးတယ်ဆိုတာဇာတိကြောင့်သေးသည်တချို့ချက်ချင်းသေးခြင်းနဲ့သူကြတော့ကလဝမ်းရေကြည်ကလေးကသေသွားကြလေကုန်ဤဟုတ်လားတချို့ငငယ်ရွယ်နဲ့သေးခြင်းလေးဘက်သွားသွားကလေးကသေခဲ့ကြလေကုန်ဤဟုတ်လားတချို့ကြတော့ဖြက်ဖြက်လက်လက်နဲ့သေခြင်းရင်အစိတ်30မှသေကြလေကုန်ဤအဲတချို့ကြတော့ဖြည်းဖြည်းမှသေခြင်းတဲ့ပုံကောကြတော့ဇရာအရင်ဝင်လိုက်သေးသည်။သ
ထိုင်ရထားတာကြွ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 ဟုတ်တယ်မလားတောင်ဝေးကင်ပြီးတော့မှသေးခြင်းလားမကင်ရင်သေးခြင်းလားဟမ်မကင်ရင်သေးခြင်းတော်တော်အဲ့စရာကောင်းနေတော့သေးတာကိုအပြစ်သိမ့်မပြောနဲ့တချို့သေးတာကလေဟောဒီကောင်ဘယ်လောက်လူလဲကြတယ်လဲဇာတိကြည့်ဟုတ်လားဇာတိပရိသန်နေမှာပရိသန်ဒီကလားရေကြီးနေလိုက်ကြတယ်အမိကွမ်းကြတယ်တေသွားကြတယ်တပုန်ကြီးဟုတ်လားတဲ့လူကြီးသွားတက်လာတက်ပြီးတော့လမ်းလျှောက်တက်ပြောတက်ဆိုတက်မှသေတာကောင်းလားဝမ်းနေကြတယ်သေတာကောင်းလားဟမ်ကဘလို့လောက်ငကန်ပြောမပြောရဘူးဦးစင်းတို့ညီတယောက်ရှိတယ်ညီဝန်းခွဲတယောက်သူက16 5နှစ်ရောက်သူ့ကိုကြီးတွေနဲ့တွဲပြီးတော့သူကဘာပြောလဲဆိုတော့အမေအားတဲ့ကျွန်တော်မိမပေးစားတော့တဲ့ဆလေးနှစ်ရှိသေးတယ်အမေလောက်တဲ့သူကဘာပြောတော့ဟဲ့ကောင်လေးနင်ကငယ်သေးတယ်တဲ့ဘာလို့ယူမလို့လဲမထူးဘူးလေတဲ့နောင်လေးယူရမယ့်သူငယ်ကလေးယူလိုက်လို့မရဘူးလားကဲယောဂီတို့မထူးဘူးလေပေမဲ့သူတို့ဝမ်းပိုက်ကလေးကသေးတာမကောင်းလားပေါ်ပေါ်တန်တန်မတွက်နဲ့သေးတယ်သေးတယ်ဆိုတဲ့မရဏကိုအပြစ်ရှာရင်ငယ်တော့ကသေးတာကိုအပြစ်လို့ပြောမလားဝမ်းနေလေးဘက်သွားတော့သေးတာကိုအပြစ်လို့ပြောမလားလုံနိုင်ကိုင်းနိုင်သွားနိုင်လာနိုင်20အစိတ်ကိုပြောမလားဘယ်အရွယ်ကိုသေးတာကိုအပြစ်လို့ပြောမလဲမပြောပါဘူးတဲ့သူတို့အမလီကြည်သက်မုံငငယ်ရွယ်လေးရှိသေးတယ်ဖြစ်မှဖြစ်ရပါလေဟဲ့အသက်80 90ဆိုသေးတော်သေးဟောသေးတာတော့တော့မျက်နှာလိုက်တာယောဂီတို့ကမရဏကိုအပြစ်မြင်တာလားအရွယ်ကွာတာကိုအပြစ်မြင်တာလားအရွယ်ကွာငယ်တုန်းသေရင်နှမျောကြလေကုန်ဤကြီးလို့သေရင်တော့ဂယုမဆိုင်ချင်းငိုတာတော့ငယ်တုန်းသာသမီသေရင်ငိုတယ်အဖိုးဖွားသေရင်ငိုတော့ပါဘူးမငိုဘူးအဖိုးဖွားသေရင်မြည်တယ်မြည်တယ်ပျော်တယ်အဲ့လူစီတာကိုမရဏအပြစ်ဘယ်လိုရှာမလဲကိုင်ပြောကြစမ်းမအောင်ကိုင်ပြောမရဏသည်အပြစ်ရှိမရှိခုကြရမရှိတော့မရဏကတကယ်အပြစ်ရှိပါသည်ရှာနိုင်တဲ့ဉာဏ်မပါသည်မမြင်ဟုတ်လားယောဂီတို့မှအပြစ်တော့မရှာအောင်လားရှာလားရှာပါဘူးမြင်နိုင်တဲ့ဉာဏ်မပါပဲရှာရင်တော့သွားပြီတဲ့မြင်နိုင်တဲ့ဉာဏ်မပါပဲနဲ့ရှာရင်အပြစ်မရှိတာတွေကိုပဲအပြစ်လိုက်လုပ်နေတယ်တဲ့ဟုတ်လားအပြစ်ကိုရှာပါဘာပါဖို့အရေးကြီးဉာဏ်ပါဖို့အရေးကြီးမရဏဘုသူကြောင့်သေးရတာလဲဆိုရင်ဇာတိကြောင့်သေးဇရာဘုရုကြောင့်အိုရတာလဲဆိုရင်ဇာတိကြောင့်အိုဘသူတရခံမွေးတာအပြည့်မရဏဘာလို့သေးမွေးလို့သေးဟဲ့မင်းမမွေးရင်ငါမသေးဘူးငကြက်ကလေးနဲ့ဆရာဝန်ကမရဏကိုမေးတော့ကျွန်တော်ကြောင့်မဟုတ်ဘသူကြောင့်လဲဇာတိကြောင့်အိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဟောဒီဇာတိကြတော့တော်ယုံငကြက်နဲ့မရအန္တရာဆောင်ရရသည်ဟုတ်လားဥစ္စာဘိုးကုံမိအာ6000နားလေးမှာသွေးကြောလေးတွေနဲ့ plastic ဟိုဟာလေးတွေနဲ့ဆုပ်လို့နှလုံးလေးတွေဟိုနားလေးတွေဒီနားလေးတွေအကုန်လုံးတက်စမ်းပြီသူကြချက်ချင်းမပေါ်ဘူးငကြက်လို့အန်ထရာဆောင်ဖလင်ရပေါ်လာသေးတာကိုဓာတ်ပုံပေါ်လာတော့မှကြီးလိုက်တယ်ကြီးလိုက်တော့ဇာတိယာပြောပြီခင်ဗျားတို့နော်ကျုပ်ရမ်းအပြစ်မပြောနဲ့ဘယ်သူကပြောတာလဲခင်ဗျားတို့ကျုပ်အပြစ်ရှောက်ရှောက်ပြောတယ်ဖယားဗျာဖယားတိတ်တက်မင်းသားဇာတိကျုပ်မဖြစ်လာရင်ဖယားမဖြစ်ဘူးခမရတို့တော်ရုံစကလုံးနဲ့ပြောလို့မရဘူးဖះနဲ့ကင်ပေါက်မှရတာဟုတ်လားဩတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဇာတိပြောတန်လေးကိုနားထောင်လိုက်ကြပါမွေးတာအပြစ်မွေးတာအပြစ်လို့ပြောပြန်တော့ဖះယဟန္တာတွေမမွေးရင်ဖះယဟန္တာဖြစ်မလားဖြစ်ပါဘူးခင်ဗျာဟုတ်လားပိစိကဗုဒ္ဓအရှင်မြတ်ဒီရောကဲတောတပံဖြစ်တယ်ဖြစ်တယ်ဆိုတာတောတပံဖြစ်တယ်သာရှောက်ပြောနေဒီဇာတိမလားယင်ဖြစ်ပါဘူးခင်ဗျာဒါမင်းဒီဇာတိရဲ့အပြစ်လားမဟုတ်ဘူးဆိုသွားပြန်ပြီကမ်းပြန်ပြီဒီဘုမေးကြည့်သမောင်ဇာတိကဘာသစ္စာဒုက္ခသစ္စာစရာကဘာသစ္စာဒုက္ခသစ္စာမရဏကဘာသစ္စာဒုက္ခသစ္စာကောင်းတာအမှန်လားမကောင်းတာအမှန်လားမကောင်းတာချမ်းသာအမှန်လားဆင်းရဲအမှန်လားအကုန်လုံးဟာဆင်းရဲပါပဲဒါပေမဲ့လို့တကယ်မမြင်သေးဘာလို့မမြင်တာလဲဇာတိကပြောသည်ဒီကောင်းနည်းနည်းအပြောကောင်းတယ်ခမမနဲ့ဖះနဲ့ကင်ပေါက်လို့မရပြန်တော့သူကပြောတယ်ခမရတို့စဉ်းစားကြည့်နော်ဒီလိုသာသနာနဲ့ကြုံဖို့သာသနာနဲ့ကြုံဖို့
ကျောကတော့တိတ်အပြစ်မပြောတတ်ပြတ်တာမပြောတတ်ပါဘူးညာတဲ့ဟောဒီသာသနာခကြီးမှာခမရလူလာဖြစ်လို့တော့သာသနာနဲ့တွေ့တာကြီးကြီးကျယ်ကျယ်မတွေ့နဲ့ကျုပ်ကြောင့်လူလာဖြစ်ရတာဟုတ်လားတို့ချုပ်ဖះနဲ့ဂိုင်ပေါက်မရရင်တို့ချော့ရတယ်ခမရတို့ဇာတိဗျာလူသာမဖြစ်ရင်ဖះနဲ့လည်းမကြုံနိုင်ဘူးသာသနာနဲ့လည်းမကြုံနိုင်ဘူးဒီဆရာသမားတွေနဲ့လည်းမကြုံနိုင်ဘူးတဲ့တရားလည်းအရှင်ဖះတို့သူခမရတို့ခမရတို့ကြည်ကြဗျာတဲ့သူတော်ကောင်းအင်္ဃာထဲမှာတရားနာတာပါလေတဲ့ဟုတ်တယ်မလားဒီဇာတိသာမဖြစ်ရင်ခမရဘယ်လိုလုပ်တရားနာမလဲတဲ့ခေသူပြောတော့မဟုတ်ဘူးလားဟုတ်ပါဘူးအဲဒီကြတော့မှယောဂီရဲ့ခေါင်းဆိုင်သွားဟုတ်ပါတယ်ဗျာဖြစ်လာအဲကြတော့ဇာတိကဘာပြောလဲဆိုတော့သူ့ပဲလဲပါမျိုးဆိုခမရတို့စဉ်းစားတော့တဲ့ကျုပ်ကခွဲခြားခွဲခြားလုပ်တာတော့မဟုတ်ပါဘူးအစင်တန်းတော့မခွဲတတ်ပါဘူးတဲ့ဒါပေမဲ့လို့ကြီးတဲ့ခမရလူဖြစ်လို့တော်သေးတာနော်တဲ့ခင်ဗျငရဲဇာတိများဖြစ်ရင်ခင်ဗျဘယ်နဲ့လုံမလဲတဲ့ဟုတ်လားမှန်ပါပါတိရိစ္ဆာန်ဇာတိဖြစ်ရင်ခင်ဗျဘယ်နဲ့လုံမလဲတဲ့ပိဋကဇာတိဖြစ်ရင်ဘယ်နဲ့လုံမလဲအတုတကေဇာတိဖြစ်ရင်ဘယ်နဲ့လုံမလဲအပေလေးပုံဇာတိဖြစ်ရင်ခင်ဗျဘယ်နဲ့လုံမလဲတဲ့ခင်ဗျကျုပ်လက်ညှိုးထိုးပြီးတော့အထာဆောင်နဲ့အပြစ်မချာနဲ့ဗျာတဲ့ကျုပ်သေးချာလူဇာတိဖြစ်ပြီးထားတာနော်တဲ့အပေဇာတိနဲ့လူဇာတိဘယ်ဟာကောင်းလူဇာတိပါပါဇာတိကိုအပြစ်မြင်သလားမြင်ပါဘူးတော်ပြန်ရောပဲသွားလဲတော့မသိဘူးဟုတ်လားအိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဘုရားရှင်ကိုယ်တော်မြတ်ကြီးကဒုက္ခသစ္စာလို့ခေါ်ထားသည်အပြစ်ရှိပြီးတော့ဆင်းရဲကြောင်းအမှန်ဆင်းရဲတာအမှန်လို့ခေါ်ထားတဲ့ဇာတိဆင်းရဲတာအမှန်လို့ခေါ်ထားတဲ့ဇရာဆင်းရဲတာအမှန်လို့ခေါ်ထားတဲ့မရဏအပြစ်ရှာတော့သူတို့အပြောကောင်းလို့တခုကမှမတွေးတွေးလားမတွေးဘူးပိုင်နေတချို့ကအချင်းချင်းလေဘုရင်တို့ဘာသွားတွေ့ရလဲဆိုတော့တစ်ခါတည်းဒီဘက်ကကားတွေပါတွေသွားရင်လေဟိုဘက်ကကားတွေကလေမီးထိုးထိုးပြတယ်လိုင်းကားတို့ဘာတို့ကုန်နေအများကြီးတင်လာတယ်ဟာဘလို့ဖြစ်ပါလဲတစ်ခါသွားလဲတွေ့တစ်ခါသွားလဲတွေ့ဟိုဘက်ကားတွေကမီးထိုးပြတယ်နေကင်းကြောင်တော့ကြီးဘာလောက်တာပါလဲဆိုတော့နောက်ကြမှာစုံစမ်းကြည့်တော့ဩရှေ့မှာ supply ချက်ရှိတယ်သူတို့အချင်းချင်းအချက်ပြတာအခုလဲပဲသူတို့အချင်းချင်းအချက်ပြကြလေကုန်ဤမရဏကကျွန်တော်ကသိချင်းလို့သိတာမဟုတ်ကျွန်တော်အပြစ်မရှိပါဘူးဘု து ကိုပြောဇနာကလည်းကျွန်တော်ကအိုချင်းလို့អော်တာမဟုတ်ကျွန်တော်ကြောင့်မဟုတ်ပါဘု து ကိုအချက်ပြဇာတိကိုအချက်ပြတယ်ခုဇာတိလေးကလည်းပြောပြန်တယ်ဒါတက်ကြွတဲ့ဆရာဝန်တွေမှဖတ်လို့ရတာနော်အန်ထွားဆောင်ကဖတ်တယ်မလားအစာအိမ်ဆိုအစာအိမ်ဦးဆိုဦးဘာညာပေါ့လေစစ်တာသူ့ဆိုင်ရဆိုင်ရမှအခုဇာတိကလည်းအချက်ပြတယ်အိုဦးတို့အတော်တို့အကိုတို့အမတို့ကျွန်တော်ဇာတိကျွန်တော်ဇာတိဇာတိကြောင့်သေးတယ်သေးတယ်လို့ပြောပေမဲ့လို့စဉ်းစားပါကျွန်တော်ကမွေးယုံမွေးရတာပါကျွန်တော်ကသေအောင်လုပ်တာမဟုတ်မွေးယုံမွေးရတာပါတဲ့ဇာတိခမည်းတော်လည်းသိသားပဲဗျာတဲ့ဦးတို့လည်းသိသားပဲအကိုတို့လည်းသိသားအမတို့လည်းသိသားအဖိုးအဖွားတို့လည်းသိသားတကယ်တမ်းကျတော့ကျွန်တော်ဇာတိကဘာလုပ်နိုင်ရောမွေးယုံမွေးယုံမွေးနိုင်တာပဲတဲ့တကယ်တမ်းပြောရင်တော့အိုတဲ့ကောင်ကအိုတာလုပ်တယ်သေတဲ့ကောင်ကသေးတာလုပ်တယ်တဲ့ကျွန်တော်ကဘာလုပ်ရတာလဲမွေးတာပဲလုပ်တယ်ခင်ဗျားတို့အပြစ်ရှာမယ်ဆိုကျွန်တော်မွေးတာခဏပဲတဲ့ဟုတ်လားတကယ်အပြစ်ရှာရင်အိုတာကအကြာကြီးဟုတ်လားသေတာကခဏလေးမဟုတ်လားကဲသူတို့သုံးယောက်တယောက်တယောက်ဘာလုပ်နေတာလဲအချက်ပြနေတာကဲဇာတိရဲ့ဇရာရဲ့မရဏရဲ့ဘယ်သူမှအပြစ်ရှိကဲယောဂီတို့တခြားကြီးယောဂီတို့ကသေမသေးချင်တာလားမအိုချင်တာလားမမွေးချင်တာလားအဓိကကမသေးချင်တာအိုတော့အိုချင်တယ်မွေးတော့မွေးချင်တယ်ပုံပုံတည်းနဲ့တစ်ခုချင်းစဉ်းစားနေပေါ့မွေးကြည့်ပါမယ်အဲ့လိုလေးစဉ်းစားဘူးလားပြိဿသမုပ္ပါကိုဩကြည်ဇာတိဇရာမရဏသူတို့အပြောကောင်းလို့ဘလို့မှမတတ်နိုင်တော့အပြစ်ရှာတဲ့သူတယောက်ထဲတော့မနိုင်တာ၃ယောက်ပေါင်းလိုက်ပြီဇာတိရဲ့ဇရာရဲ့မနလရဲ့၃ယောက်ပေါင်းလိုက်ဟေးကောင်ဟေးကောင်မင်းကြည့်ပြောမင်းကအပြောကောင်းတယ်ဇာတိလွှဲချမင်းကအပြောကောင်းတယ်မင်းငါတို့မရဏကြီးပဲငါတို့သေသေးငါတို့ကြီးပဲလက်ထိုးမျိုးမထိုးနဲ့ငါတို့သေတာကိုလည်းအပြစ်မပြောနဲ့ကွာတယ်မင်းငါတို့အိုတာလည်းအပြစ်မပြောနဲ့ကွာတယ်မင်းတော့လည်းငါပုံချရင်မင်းပေါ်ကြတော့မင်းငါတို့လွတ်အောင်ပြောဆိုတော့၃ယောက်တိုင်းပြီလူဖြစ်တယ်လူဖြစ်တယ်လူမွေးတယ်လူမွေးတယ်လူအိုတယ်အိုတယ်လူသေးတယ်သေးတယ်ဆိုတာအလိုလိုဖြစ်လာတာမဟုတ်ပါဘူးဥရုအတော်တို့လူဖြစ်အောင်လုပ်ခဲ့ကြလို့လူဖြစ်အောင်ပြောခဲ့ကြလို့လူဖြစ်အောင်ကြံစည်ခဲ့ကြလို့လူဖြစ်အောင်ကာယကံနေလဲပြုခဲ့ကြလေကုန်ပြီလူဖြစ်အောင်ဝစီကံနေလဲပြောခဲ့ကြလေကုန်ပြီလူဖြစ်အောင်မနောကံနေလဲကြံခဲ့ကြလေကုန်ပြီဟောဒီပုံကိုယ်ဒီ
သာသနာနဲ့ကြုံတော့သာသနာနဲ့ဆုံတော့ဝါစုတင်ငန်းဝါဥမာမကပ်ဘူးလားကပ်လားကပ်ပါဘူးကပ်တယ်အဲ့ဒီအကျိုးတွေမရကြုံလည်းရတယ်မရတယ်ရတာဒါကလို့ဝါစုတင်ငန်းလူလို့ရှိရင်ခိုင်ချမ်းသာမယ်ဆိုရင်ခိုင်ချမ်းမချမ်းသာကြုံလည်းချမ်းသာခြင်းလားချမ်းသာခြင်းချမ်းသာလူဘဝနဲ့ချမ်းသာခြင်းလားအပေဘဝနဲ့ချမ်းသာခြင်းလားလူဘဝနဲ့ချမ်းသာလူဖြစ်ခြင်းသည်လူချမ်းသာလူခြင်းသည်လူဖြစ်ခြင်းလို့ကာယကံနေပြုခဲ့ကြ၄ကုံဤနတ်ဖြစ်ခြင်းဒီနတ်ချမ်းသာတွေကိုလိုချင်လို့ကာယကံတွေပြုခဲ့ကြလေကုန်ဤဟုတ်လားလူချမ်းသာနတ်ချမ်းသာဗြမချမ်းသာတွေရအောင်လို့ကာယကံဝစီကံမနောကံတွေပြုခဲ့ကြပြောခဲ့ကြကြံခဲ့ကြလေကုန်ဤတကယ်အပြစ်ရှာလိုက်တော့မရဏအပြစ်လားဇရာအပြစ်လားဇာတိအပြစ်လားကာမဘဝအပြစ်လားတို့အပြစ်ဟုတ်လားကာမဘဝအပြစ်လားတရားအနေပေါင်းမေးကြည့်ပါဦးမယ်တရားထိုင်တော့လေတရားတွေဘာတွေမမှတ်ဘူးလားမှတ်လားတရားအားထုတ်တော့နှာခေါင်းမှတ်ဖို့အရေးကြီးတာလားအပြစ်တွေ့ဖို့အရေးကြီးတာလားအပြစ်တွေ့ဖို့အရေးကြီးတာဟုတ်လားအခုအပြစ်ရှာတာလားများလားနှာခေါင်းကြည့်တာများလားနှာခေါင်းများများဟုတ်ကဘယ်နဲ့လောက်ကြမလို့အပြစ်တွေ့ဖို့အရေးကြီးတာလားဗိုက်ရှုဖို့အရေးကြီးတာလားအပြစ်တွေ့ဖို့ဝိပဿနာအလုပ်အားထုတ်တယ်ဆိုတာဆရာဝန်လို့အပြစ်ရှာပြီးတော့အဲ့ဒီအပြစ်ရှိတာသာပျောက်သွားရင်ဘာဖြစ်လဲကောင်းသွားပြီတဲ့ဝိပဿနာအားထုတ်တယ်ဆိုတာဗါလေအပြစ်ရှာတာဟုတ်လားဒါပေသင်္ခါရအနိစ္စယထာပညာယပတ္တိအထာနိဗ္ဗိတတိဒုက္ခေဧတမေကောဝိတုဒ္ဓိယဒါပေသင်္ခါရအနိစ္စအကုန်လုံးမမြင်တပ်ပေသင်္ခါရဒုက္ခအကုန်လုံးသင်္ခါရအကုန်လုံးမမြင်သင်္ခါရအကုန်လုံးဆင်းရဲတပ်ပေဓမ္မအနတ္တအကုန်လုံးကအနတ္တယရာပညာယပတ္တိအဲ့ဒီအခါမှာပညာဉာဏ်လေးနဲ့အပြစ်ရှာပါ၏ယရာပညာယပတ္တိအထနိဗ္ဗိတတိဒုက္ခေအထထိုးလို့ပညာဉာဏ်ဖြင့်ရှာသည်ရှိသောဒုက္ခေအပြစ်တွေကိုနိဗ္ဗိတတိညီငွေ၏အပြစ်ရဲ့လို့မြင်၏ဒါပါဠိတော်ကြီးတို့ကြကြတော့ဟာတွေ့ရကနေပြီးတော့ဟာပါဇက်ထက်ရှိရာရှောက်ခေါ်တယ်ဖြစ်မှာဆိုလို့ဝိပဿနာအလို့ဆိုတာအပြစ်ရှာတာယထာဘူတဉဏ်ဆိုတာအမှန်အမှန်တိုင်းအရှိအရှိတိုင်းအပြစ်အပြစ်တိုင်းတွေ့အောင်ကြည့်တာအပြစ်မရှိတာကိုလည်းအပြစ်ရှာလို့မရဘူးတဲ့အပြစ်ရှိတာကိုသာအပြစ်ရှာရမှာတဲ့အခုမိမိတို့ကအပြစ်ရှိတာကိုအပြစ်ရှာသလားအပြစ်မရှိတာကိုအပြစ်ရှာသလားမရှိပါဘူးဘယ်သူမှအပြစ်ရှိတယ်လဲလို့ကြည်ဟုတ်တယ်မလားအခုဘယ်သူရောက်သွားပြီလဲကာမဘဝရောက်သွားပြီကာယကံတွေပြုတ်ကြလေကုန်ဤဝစီကံတွေပြောကြလေကုန်ဤမနောကံတွေကြံကြလေကုန်ဤဟဲ့ကောင်လာခဲ့မင်းတို့ညီကို၃ယောက်ကရက်သေးရွာထဲမှာတဲလက်ဆော့ဆိုပဲဟိုအိမ်မှန်ကွဲလဲမင်းတို့ထုဟိုအိမ်ရန်ဖြစ်လဲမင်းတို့ပါကိုဆိုင်မှာပူညာပူညာဆိုလဲမင်းတို့ဆို၃ကောင်ခေါ်လိုက်ပြီကာယကံရဲ့ဝစီကံရဲ့မနောကံရဲ့ကံဆိုတော့တစ်ခုတည်းလား၃ခုလား၃ခုပါခင်ဗျာကာယကံကြောင့်လဲဇာတိဖြစ်တတ်လေကုန်ဤဝစီကံကြောင့်လဲဇာတိဖြစ်ကြလေကုန်ဤမနောကံကြောင့်လဲဇာတိဖြစ်ကြလေကုန်ဤညီကို၃ယောက်ဟုတ်လားအမလီပောက်ကျော်သူတို့၃ယောက်ကမိုးကျော်သူတို့နာမည်ရတဲ့၃ကောင်နဲ့ဘယ်လောက်ထိများနာမည်ရတယ်လဲဆိုအမြဲတမ်းရက်တဲရော်တဲမှာသူတို့အတန်မရှိသူတို့အတန်မဆူတာတခါမှမရှိဘူးကိုကိုကိုပြန်ကြည့်လိုက်ကြစမ်းမှာမိုးလင်းမိုးချုပ်အိတ်တဲ့အချိန်ကလွဲပြီးတော့ကာယကံဝစီကံမနောကံ၃ကောင်အလုံးလုံးနေမနေလုံးနေတယ်နော်မပြတ်တဲ့ဒီကောင်၃ကောင်အလုံးလုံးနေတာကာယကံပိုင်းပါတယ်ဝစီကံပိုင်းပါတယ်မနောကံပိုင်းပါတယ်အမလီနှစ်ကောင်တွဲပြီးလှုပ်ရင်လှုပ်တဲ့ကဲဖြစ်နေကြတာတွေ့လားအမှန်ကတော့အဲ့ဒီကံလေးကိုဘာမှမလှုပ်တော့ဘဲနဲ့အေးအေးဆေးဆေးနေရတာနိဗ္ဗာန်သဘောပေါက်လားကာယကံนี่လည်းပြာရခတ်မလှုပ်ရတော့ဝစီကံนี่လည်းပြာရခတ်မပြောရတော့မနောကံนี่လည်းပြာရခတ်မကြံစည်ရတော့ကာယကံဝစီကံမနောကံนี่ပြုပြောကြံဆိုတဲ့ကံကိုမလှုပ်ရတော့တာဒီနိဗ္ဗာန်နိဗ္ဗာန်မှာကာယကံကြီးလှုပ်ချင်လို့မရတော့ဘူးဝစီကံပြောချင်လို့လည်းမရတော့ဘူးမနောကံကြံချင်လို့လည်းမရတော့ဘူးတဲ့ရက်ွက်ထဲမှာဆူတယ်အော်တယ်မူးတယ်ရမ်းတယ်လူ၃ယောက်ရှိတာရဲ့မရှိတာရဲ့ဘယ်ဟာကောင်းဟုတ်ကဲ့လားအိမ်မှာတောင်းကျမ်းတဲ့လူရှိတာရဲ့တောင်းကျမ်းတဲ့လူမရှိတာရဲ့ဘယ်ဟာကောင်းအဲနိဗ္ဗာန်ဆိုတာတောင်းကျမ်းတဲ့လူမရှိတာပဲဟုတ်လားတောင်းကျမ်းတဲ့လူမရှိဘူးကာယကံนี่လည်းမရှိကြတော့လေကုံဝစီကံนี่လည်းမရှိကြတော့လေကုံမနောကံนี่လည်းမရှိကြတော့လေကုံသာဥပါဒိဒိဋ္ဌိတနိဗ္ဗာန်ရဲ့အနုပါဒိဋ္ဌိတနိဗ္ဗာန်ရဲ့အနုပါဒိဋ္ဌိတနိဗ္ဗာန်ကြံငန်းဆိုတာက
အဲ့ဒါလိုမျိုးကာယကံဝစီကံမနောကံနေမရှိတော့ဘူးတဲ့တောင်းကြမ်းတဲ့ကောင်းနေပူညာပူညာလုပ်တဲ့သူတွေမရှိတော့ဘူးဘလို့အေးချမ်းမလဲတွက်ကြည့်ပေါ့ကြုံမှနိဗ္ဗာန်အကြောင်းလေးနည်းနည်းအမီးဟောပေးမယ်ခဏမဟောသေးဘူးကာယကံကအပြစ်ဝစီကံကအပြစ်မနောကံကအပြစ်လို့သူများလက်ညှိုးထိုးလို့ခေါ်သွားသည်ရဝတ္တရောက်သွားပြီယုံခဏတော့စောင့်ဦးပေါ့ဟိုရရကလူကြီးတွေမစုံသေးလို့ခဏစောင့်မေးပြီဟဲ့ကောင်မင်းကအချိန်မရွေးကာယကံနေလိုက်လုပ်တယ်လို့ဆိုတော့ तू ကခက်ဆက်ဆက်အကြီးဆုံးဆိုတော့ခက်ဆက်ဆက်လုပ်တယ်ဘာဖြစ်လဲဗျာတဲ့ခမရလက်ငားရတာမှမဟုတ်တာလေဟုတ်တယ်မဟုတ်လားသူကာယကံနေ तू လုပ်တာပဲလीခမရလက်ငားရတာမှမဟုတ်တာဆိုတော့လူကြီးတွေကစိတ်တူပြီပေါ့လေအောင်းမမင်းကများငားမင်းငားဒါမင်းအဖေမျက်နှာရှိလို့တော့တခါတည်းတော့အချုပ်ချလိုက်ချင်တာပေါ့အပြစ်ပေးလိုက်ချင်တာပေါ့သူ့အဖေကြည့်ရသေးတယ်လीဟုတ်တယ်မလားခိုးကဘာပြခမရနော်ကျုပ်တိုင်လိုက်မှာကျုပ်တို့ညာပေါ့ပေါ့မမှန်နဲ့ခမရကျုပ်ဖေကဘာများမှတ်လဲညံဟုတ်လားကျုပ်ဖေကဘာလဲညံကာယကံပြုတဲ့နေရာမှာညံပါရင်ကုသိုလ်ဖြစ်သည်ညာနာတန်ပယုတ်ဟုတ်လားဘယ်သူနဲ့6ညံနဲ့6အဲ့ဒီကြာမှာဟိုမှာအကြီးနဲ့မေးတဲ့သူတွေနဲ့တိတ်အဆင်မပြေတော့အလတ်လုတ်တဲ့သူကဝင်ပြောတယ်အကိုကြီးကခဏနေကျွန်တော်ပြောမယ်ခမရကမပြောတတ်ဘူးဘယ်ပြောတတ်မှာလဲ तू ကဝစီကံမှမဟုတ်တာကာယကံကြီးကိုဘယ်သူကပြောတတ်ဝစီကံကျွန်တော်ပြောမယ်ဗျာဆိုပြီးဩဥရောကယမိယက်ဖာတွေပါဥရောကိုယုံကြည်လို့အားလုံးကဒီမှာရက်ွက်ပုံအပ်ထားတာပဲဥရောပြောပါအကိုကြီးကတိတ်စကားမပြောတတ်ဘူးဗျာကျွန်တော်ပဲပြောမယ် तू ကဝစီကံ तू ကပြောတတ်ပြီကိုလာကလေးကချိုချိုလေးနဲ့ကဲဘာဖြစ်အေးမင်းတို့ညီကို3ယောက်ပါကွာရက်ွက်ထဲတောင်းချမ်းနေအဲ့ဒါကြောင့်မို့အများကလည်းတိုင်လုံးအားကြီးလို့ဟေးဇာတိကလားတိုင်လို့မင်းတို့ခေါ်မေးရတာဟုတ်ပါလေဗျာဥရုကလည်းလူကြီးလောက်တာတည်သားပဲသဘောကျတဲ့လူကတော့သဘောကျတဲ့အလျောက်ပြောမှာပေါ့သဘောမကျတဲ့လူကသဘောမကျတဲ့အလျောက်ပြောမှာပေါ့ဥရုပဲစဉ်းစားကြည့်တခါတလေကျတော့ကိုယ်အပြစ်လုပ်ပြီးသူများလွှဲချတတ်တဲ့လူရှိတယ်ဒါပေမဲ့ကျွန်တော်တို့ကတော့အဲ့လိုမပြောပါဘူးဇာတိကသူ့ဟာသူအပြစ်လုပ်ပြီးကျွန်တော်တို့လွှဲချတယ်လို့ဒီလိုမပြောပါဘူးဘာပဲပြောပြောဥရုကယမိယက်ဖတ်နေဆိုတော့ခေါ်ပြောရင်တော့အတောင်ဝန်အရာကတော့စစ်ပါစစ်စစ်ကျွန်တော်တို့ကိုစစ်ဘသူကအပြောကောင်းအဲ့ဘသူကပြောတတ်ပြောရုံပြောတတ်တာပဲလေဝစီကံမဆိုတော့အပြောပဲပြောတတ်တာကိုအဲ့တော့ဥရဲ့ဥတို့ကြိုက်တာမေးပါကကျွန်တော်တို့မေးအေးမင်းအဖေမျက်နှာကတော့ရှိတယ်ကွာမင်းတို့ကလည်းတောင်းချမ်းတယ်ကွာကာယကံနေမဟုတ်တာလုပ်တယ်ဝစီကံနေမဟုတ်တာပြောတယ်မနောကံနေမဟုတ်တာကြံနေအဲ့တော့မင်းတို့ကိုအဲ့လိုမျိုးဘသူကတင်ပေးတာလေပြောစမ်းအာအဲ့ဒါကတော့ဦးမေရလွန်သွားပြီဦးကအမှုစင်အမှုစစ်ပါဘယ်နဲ့အဲ့ဒါဒီကျွန်တော်တို့အိမ်နှွေးရင်ဘာလို့လိုက်မေးတာလဲဟုတ်ပါကွာသိချင်လို့ပါကွာကျွန်တော်တို့ကိုဗျာအဖေကညံပါဗျာကျွန်တော်တို့အမေကတတိပါဗျာအဖေနဲ့အမေကတော့ဘာမှပြောစရာမလိုပါဘူးကျွန်တော်တို့ကိုလုံးဝကောင်းအောင်ဆုံးမပါလေဒါပေမဲ့အဖွားကဖြတ်လို့တဏှာဘယ်လိုဖြတ်အော်ဒီထက်အဖွားတွေမပါလာဘူးနဲ့ဒီမှာဒါမဟုတ်ဘူးလေဟိုရရကလူကြီးတွေမေးလို့ဖြေရတာလေဘယ်အိမ်နှွေးရဲ့လူလဲပြောလို့ဘယ်ကောင်းမလဲဒါသူတို့ရုံထဲမှာကြိတ်ဖြေနေတာဦးစင်းနဲ့ဒီမှာတိုးတိုးပြောတာပေါ့အဖွားအလူလိုက်တဲ့ဗျာတဲ့ဒါပေမဲ့တခုတော့ရှိပါတယ်အဖွားလည်းအပြစ်မပြောပါနဲ့တဲ့အဖွားတွေမဟုတ်ဘူးဗျအဖွားကအလူလိုက်ပြီးမှအိမ်မာတင်အလူလိုက်တာပါဗျာတဲ့ရက်ွက်ထဲကြတော့အဲ့လိုမဟုတ်ပါဘူးတဲ့ကျွန်တော်တို့အဖိုးကအရင်ကတည်းကလူကြီးဟောင်းကိုဘာဖြစ်ရင် तू ပြောရင်ပြီးမယ်ဟိတ်ကောင်တွေမင်းတို့ဘသူမှခရူးမဆိုင်နဲ့ကွာမင်းတို့လှုပ်ချင်တာလှုပ်လို့အဖိုးကကျွန်တော်တို့ညွန်ပါလေတဲ့အဖိုးကဘယ်လိုလဲဆိုတော့ဥပါဒံအဖိုးကဘယ်လိုလဲဥပါဒံ तू လူကြီးဆိုတော့အရင်တော့က तू ရချင်တာကို तू လိုချင်တာရအောင်ယူတယ်လေကာမှုပါဒနံဒိဋ္ဌုပါဒနံသီလပရုပါဒနံကြားဖို့တယ်မို့လားအစွဲအစွဲဟုတ်လားအဖိုးတွေအဖွားတွေဖြတ်ကြလို့ကျွန်တော်တို့၃ယောက်မြီးတွေဆိုးနေကြတာပါဟုတ်လားအဖေတွေအမေတွေနဲ့ဒါနေမယ်ဆိုရင်တော့ကျွန်တော်တို့ဆိုးလိမ့်မည်မဟုတ်အဲ့လိုဆိုရင်စဉ်းစားပါကျွန်တော်တို့မှာအပြစ်ရှိသလားပြန်ကြည့်ကျွန်တော်တို့ကာယကံဝစီကံမနောကံဆိုတဲ့ကံ၃ပါးဟာဗျာတတိညာဆိုတဲ့အမေအဖေရဲ့အရေးအောက်မှာနေလို့ရှိရင်လူကောင်းလေးတွေဖြစ်ပါလေဒါပေမဲ့အမေဖေကလည်းခက်သားပဲရှားဟဲဖွေဟဲစားဟဲတောက်ဟဲရုံသွားရဈေးရောက်ရမိုးလင်းတာနဲ့အမေဖေမရှိဘူးကြီးတွေဘယ်သူနဲ့အနေများဟုတ်ပါဘူးဟုတ်လား
ဟုတ်ကြီးလေအဖွားတဏကခိုင်းငင်ရာတွေခိုင်းမြောက်ပေးကြလေကုန်ဤအဖွားတဏကလိုချင်တာတွေကိုလိုက်ပြီးတော့ပြောလေဤအဖွားဥပါဒံကအဖိုးဥပါဒံကလည်းညှို့ပြီးတော့လုတ်တာလုတ်ပြောတာပြောချတာချငါရှိတယ်ဆိုပြီးခိုင်းလေကုန်ဤအဲ့ဒီကြတော့ကံမကံမဘဝလို့ခေါ်တဲ့ကာယကံဝစီကံမနောကံ၃ပါးဟုတ်တယ်မလားမနောက၃ပါးအပြောလဲကောင်းရောလူကြီးတွေနည်းနည်းကောင်းငြိမ်သွားပြီ။အေးဒီကောင်းတွေဟုတ်သွားပြီ။အဲ့ကြတော့မနောခံကလာ။ဥရောအကိုကြီးကတော့ထားပါအကိုလက်ကတော့ပြောလို့ဥရောသဘောပေါက်ရောပေါ့။ကျွန်တော်လူတာလေးဖြည့်ပြောမယ်ဗျာ။ကျွန်တော်ကိုယ်တိုင်ကျွန်တော်ဖြစ်တာပြောမယ်။ကျွန်တော်လေးအဖေးအမေးသတိဉာဏ်နဲ့သာနေကျွန်တော်စိတ်ကလေးကစိတ်ကောင်း။ဟုတ်လား။အဖေးအမေးသတိဉာဏ်နဲ့သာနေကျွန်တော်စိတ်ကလေးကစိတ်ကောင်း။အဲဒါပေမဲ့ကျွန်တော်တို့မြီးဆိုတာကလည်းအဖိုးနဲ့မှနေနေတာအဖွားနဲ့မှနေနေတာအဖွားကလည်းအလိုလိုက်တယ်အဖိုးကလည်းမြောက်ပေးတယ်ဘလို့အဆင်ပြေလဲအဲ့တော့ကျွန်တော်တို့ကအဖိုးအဖွားတွေနဲ့နေတော့ဗျာတခါလေကျွန်တော်တို့စိတ်ကလေးကတောင်းညမ်းမိပါတယ်အဲ့ဒါတော့ခွန့်တော့ပါကဲဒီလိုဆိုလို့ရှိရင်ဦးတို့ကျွန်တော်တို့ကအပြစ်ပေးခြင်းနဲ့ပေးပါအေးငါစဉ်းစားမိတယ်မင်းတို့ကတော့အပြစ်မဟုတ်ပါဘူးမင်းတို့ကငါပြောခြင်းတာကတော့မင်းတို့တာယကံရောဝစီကံရောမနောကံရောအဓိကတော့ဟေးမောင်စိတ်မနောကံဆိုတဲ့မောင်စိတ်မင်းကကွာသတိဉဏ်လေးနဲ့မင်းအဖေအမေရဲ့အရေးမှသာမင်းနေစမ်းပါအဖိုးအဖွားတွေနဲ့တိတ်ပြီးတော့မနေစမ်းပါနဲ့အဲ့လို့ဆိုရင်တကယ်တရားခံကတော့မင်းအဖေလည်းမဟုတ်ဘူးမင်းအမေလည်းမဟုတ်ဘူးမင်းတို့လည်းမဟုတ်တရားခံကဘယ်သူဘိုးဘာဒီမှာပူထားတယ်အဖိုးနဲ့အဖွားအသက်ကြီးတယ်သူတို့ပူတော့ဟုတ်လားဒီမှာကျိုးလေးလေးဒီမှာတွေ့တယ်မဟုတ်လားနှစ်ခုဒီမှာဘယ်သူနဲ့ဘယ်သူလဲတဏှာနဲ့ဥပါဒံကအဖိုးနဲ့အဖွားလားဘယ်သူတွေလဲအဖိုးနဲ့အဖွားနော်ဒါပေမဲ့ဥပါဒံတွားပြောလို့မရဘူး तू ကလူကြီးဟောင်းဟုတ်တယ်မလားဘယ်အရင်တော့က तू ကပြောဟဲဆိုဟဲဩဇာအာဏာနဲ့အရှိန်ရှိကြတာကိုဒါမပြောရဲဘူးလေတွေ့ဗလားတရားခံဘု து အပြစ်ရှိတာလဲဥပါဒံအဲ့ဒီကြတော့ယုံခေါ်လို့ဘယ်ပြောလို့ရမလဲအပြစ်ဆိုတာကရှာရမှာကိုအဲ့ကြတော့ရာကလူကြီးတွေကလည်းသူတို့ကညံကြီးတဲ့ပုံကိုယ်တွေရက်ွက်ကိုစီမံအုပ်ချုပ်နေတဲ့ပုံကိုယ်တွေဆိုတော့ဒီလိုမရဘူးဟောဒီဥပါဒံနဲ့ဘယ်မှာသွားတွေ့လဲဆိုတော့ဟိုအလှသွားတွေ့တာရက်ွက်လူကြီးတွေနဲ့ဥပါဒံတဏှာနဲ့ဘယ်မှာသွားတွေ့လဲဟာသွားတွေ့တော့ဟာဟိုကရာကလူကြီးတွေရောရှေးကလူကြီးဟောင်းတွေရောဆိုတော့အိမ်ဦးကတင်ပြီးစကားတွေပါတယ်ပြောကြတာပေါ့ဦးရကျွန်တော်တို့စကားမရှိစကားရှာတယ်လို့ပဲပြောပါဦးကတော့ကျွန်တော်တို့သတိပေးခြင်းနဲ့ဥမီးတွေကအင်္ဂါမီးတွေပါဖြစ်လေကွာတပြောကြတဲ့အတန်းကမားလာတာပေါ့ဟုတ်ပါဘူးကာယကံဝစီကံမောင်တော့မနောကံညီကို၃ယောက်နေတခါတည်းကျတော့တော်တော်တော်တယ်ဥရအေးငါမီးတွေကိုကွာအဲဒါပေမဲ့ဥရရှေ့ပြန်လာနောက်ထားပြီးတော့တခါတလေကျတော့လေဟဲ့ကောင်မင်းငါမီးတွေလုံးဝမထီးနဲ့မဟုတ်ဘူးဥရငါခိုင်းတာကွာငါခိုင်းတာမင်းတို့အလုပ်တစ်ခုလုပ်တယ်လုပ်တယ်ဆိုတာကစောစောနန်းနန်းလုပ်တဲ့သူရဲ့စောစောနန်းနန်းမလုပ်တဲ့သူရဲ့ဘယ်သူကအကောင်းကျိုးရမလဲဘယ်သူကအကျိုးရမလဲမင်းကြည်အလုပ်တစ်ခုခုလုပ်တယ်ဆိုလို့ရှိရင်ပေါ့ပေါ့တန်တန်လုပ်ရမှာလားစောစောနန်းနန်းလုပ်ရမှာလားစောစောနန်းဟုတ်လားမင်းတို့နော်မင်းတို့ကနောက်ပေါက်တယ်အလုပ်တစ်ခုလုပ်လို့အောင်မြင်နေတယ်ဆိုရင်ပြီးပြီးရောလုပ်ရမှာလားစောစောနန်းနန်းလုပ်ရမှာလားစောစောနန်းဘယ်သူကပြောဘူးပါအေးပေါ့သူကစောစောနန်းနန်းကြီးကိုဒါတော့မေးကြည့်ပါဦးမဈေးသွားရောင်းတော့မထွက်ချင်ထွက်ချင်နဲ့ထွက်တာလားစောစောလန်းလန်းနဲ့ရောင်းမှုထွက်တာလားစောစောလန်းလန်းရောင်းအေးပေါ့ပေါ့တန်တန်ပြီးပြီးတော့သွားထွက်လို့ရှိရင်တော့မေးတဲ့လူကမေးဆိုင်ဟုတ်တယ်မလားပတ်ဆိုင်အေးမေးတဲ့လူကမေးဒုက္ခရောက်မှာပေါ့ကိုဘယ်အလုပ်လေးလုပ်လို့ပါဖြစ်လဲစောစောလန်းလန်းစောစောလန်းလန်းလုပ်ရမှာပေါ့ဘယ်သူကပြောဟောသူကိုယ်တိုင်ကပါဖြစ်လဲသူကိုယ်တိုင်ကဆွဲလန်းနေတာနော်ဩတရားနာပရိသတ်အပေါင်းသူတော်ကောင်းတို့မရဏကိုလည်းအပြစ်ရှာခဲ့ပါသည်ဇရာကိုလည်းအပြစ်ရှာခဲ့ပါသည်ဇာတိကိုလည်းအပြစ်ရှာခဲ့ပါသည်ကာယကံဝစီကံမနောကံတွေကိုလည်းအပြစ်ရှာခဲ့ပါသည်မတွေ့ဟုတ်လားဘာလို့မတွေ့တာလဲဆိုတော့အပြစ်ကိုမြင်နိုင်တဲ့ဉာဏ်မရှိလို့တဲ့မရှိတော့အပြစ်ကိုမြင်နိုင်တဲ့ဉာဏ်မရှိတော့အပြစ်ရှာလည်းပဲမတွေ့ဘူးတဲ့အပြစ်ရှာလည်းမတွေ့တော့မရှိတဲ့ဟာတွေကိုအပြစ်မရှိအပြစ်ရှာနေတာဘဝတန်ត្រာတစ်ချောင်းလုံးကအပြစ်မရှိအပြစ်ရှာတဲ့အတွက်ကြောင့်မို့သားဆိုလဲဆူဖို့သမီးဆိုလဲဆူဖို့ညီဆိုလဲဆူဖို့ဆိုပြီးတော့ထင်နေကြလေကုန်ဤဟုတ်လားတရားနာမရပါတဲ့အပြစ်မရှိအပြစ်ရှာတဲ့အခုအပြစ်ရှိတဲ့အကောင်တွေကြတော့
ကဲကျေးဇူးတော်ရှင်မိုးကုတ်ဆရာတော်ဘုရားကြီးကလည်းပြောတယ်။ဦးဇင်းတော်ကျေးဇူးတော်ရှင်တောင်စွန်းဓမ္မဒုရဆရာတော်ဘုရားကြီးကလည်းပြောတယ်။မြတ်စွာဘုရားရှင်ကိုတော်မြတ်ကြီးကိုတော်တိုင်ဟောထားခဲ့တဲ့တရားအနေနဲ့ပြောရင်ဟောဒီပရိစ္ဆေသမုပ္ပါဆက်ဝိုင်းကလဲရမလားဖြတ်ရမလားဖြတ်ရမှာ။ဘာလို့မလဲခိုင်းတာတုံးဆိုရင်ဟောတာတွေဒီတစ်ခုကမှမကောင်းဟုတ်လားဒါတွေဒီတစ်ခုခုမှမကောင်းဘူးနော်အဒုက္ခဖြစ်တဲ့အမှန်ရဲ့ဒုက္ခဖြစ်ကြောင်းအမှန်ရဲ့ဒုက္ခဖြစ်တဲ့အမှန်ရဲ့ဒုက္ခဖြစ်ကြောင်းအမှန်ရဲ့ဆိုတော့ဘယ်ဟာကောင်းဘယ်ဟာမှမကောင်းဘူးဆိုကြတဲ့အပြစ်မရှိဘူးလားရှိလားရှိပါဘူးမြင်လားမမြင်ဘူးမမြင်ဘူးဘာလို့မမြင်ဉာဏ်မရှိသေးလို့ဉာဏ်မရှိသေးလို့ဟောဒီဥပါဒံအဖိုးကလည်းပဲဘယ်အလုတ်လုတ်လုတ်စောစောလန်းလန်းလုတ်ဖို့အရေးကြီးသည်ဒီလိုညွန်မြန်တော့ဟုတ်ကဲ့ခမရအပြင်ဘာကမှမပြောနိုင်ဘာဖြစ်လို့လဲဆိုတော့ကိုကိုတိုင်းကစောစောလန်းလန်းလုတ်ခဲ့ဘူးလို့ဟုတ်လားတနေ့သမင်းဖဏနာစားလဲနနမနေ့အာယုံကြတော့တခါလေးမစားဘူးဘာလေးပဲတောက်မဖက်ရည်တောက်မတောက်ဖဲမနေနိုင်ဘူးဘာဖြစ်လို့လဲဆွဲလန်းလို့လဖက်ရည်ကိုမငုံမဲကိုမနေနိုင်တဲ့သူရှိတယ်ဆွဲလန်းတာဟုတ်လားတချို့ကြတော့လေကော်ဖီလေးကိုနှက်ထားပြီးမှချက်ချင်းမဖြော်ဘူးနှက်ထားပြီးမှဖြော်တဲ့လူတွေရှိတယ်ကော်ဖီလည်းမဆွဲဘူးလားဆွဲတာအိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့လက်ဖက်ရည်ဆွဲကော်ဖီဆွဲတာကိုအပြစ်ပြောတယ်လို့မထင်ပါနဲ့ဘလောက်ထိဆွဲကြသလဲကြီးမျက်နှာစာမစားနိုင်ရင်သေတော့မယ့်အတိုင်းဥပုပ်မစောင့်နိုင်ဟုတ်လားကမဆွဲဘူးလဲဆွဲတာအမလီမျက်နှာစာမစားရင်တော့သေတော့မှာပဲမျက်နှာစာမစားရင်တော့သေတော့မှာပဲဖြစ်တာကဲဥပုပ်လေးစောင့်လို့မကောင်းလားကောင်းလားကောင်းပါသူတို့လေ9ရက်တစ်ပတ်10ရက်တစ်ပတ်တောင်စောင့်မှုကတော်ဟောဒီအစွဲကကြီးတာအမလေးမစားပဲနေဘယ်နဲ့လုံမလဲညကြတုံညနေမလားမင်းလည်းကြဘယ်နဲ့လုံမလဲမလေးမဖြစ်ဖြစ်အောင်ဖြစ်ညစ်စောင့်မြန်ရင်လည်းနောက်နေမနဲ့အစိုးကြီးချက်ထားပြီးပြီလက်ဖက်ရည်ဆွဲတာလေဥပဒံကော်ဖီဆွဲတာလေဥပဒံမနဲ့တနဲ့ညတနဲ့ဆွဲတာလေဥပဒံမိမိတို့ကမစားမဖြစ်လို့စားနေရတာလားစားကျင်လုံးလို့ဆွဲပြီးတော့ကိုစားနေရတာလားဟုတ်တယ်နော်သူတို့ကညနေစာစားမှအသက်ရှင်မယ်ဆိုရင်ဘုန်းကြီးတွေအကုန်ပြန်တော်မူတာကြာလာပြီတွေ့ကြည့်နော်ဆွဲတယ်ဆွဲတယ်ဆိုတာနောက်ပိတ်ဆုံးကိုစားနေတဲ့ထမင်းကိုစားနေနေကြကိုပဲမဆွဲဘူးလားဆွဲလားအချိန်ကျလို့ရှိရင်ဆွဲတဲ့အတွက်ကြောင့်မို့စားခြင်းညလေကုန်ဤကဲမစားခြင်းလားစားခြင်းလားဆွဲလန်းလို့စားခြင်းလားလားစားခြင်းလို့ဆွဲလန်းတာလားဟမ်ဆွဲလန်းလို့စားခြင်းလားလားစားခြင်းလို့ဆွဲလန်းတာလားတဏှာကြောင့်ဥပါဒံဖြစ်တာလားဥပါဒံကြောင့်တဏှာဖြစ်တာလားတဏှာကြောင့်ဥပါဒံဖြစ်တာအဲ့ဒါတွေကဟောခဲ့ပြီးဘုရုကြောင့်ဘာဖြစ်ဘုရုကြောင့်ဘာဖြစ်ဆိုတာဟုတ်လားနားလည်အောင်ပြောလို့ရှိရင်တခါတလေစွဲလန်းလို့လည်းပဲစားကျင်တဲ့စိတ်ကပေါ်လာတတ်ကြလေကုန်ဤစားကျင်လို့လည်းပဲတခါတလေစွဲလန်းကြလေကုန်ဤပဋိစ္စသမုပ္ပါဒေသနာတော်ဤရှိသည်ပဋ္ဌံဒေသနာတော်ဤရှိသည်ဟုတ်လားဒါမြင့်အဖိုးကအပြစ်လားအဖွားကအပြစ်လားသူတို့နေရာကတွဲနေတာပဲဟုတ်တယ်မလားလိုချင်မှတော့ဘာဖြစ်လဲဆွဲလန်းမှာပဲတဲ့ဆွဲလန်းရင်လည်းပဲနောက်ထပ်ဆက်ပြီးလုတ်တယ်ဆိုတာလိုချင်တာမပါနေဘူးလားပါနေတာပါနေတယ်အိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့မရဏဇရာဇာတိကမ္မဘဝဥပါဒံတဏလို့ခေါ်တယ်အဲ့ဒီတရားတွေကိုအပြစ်ရှာတော့တွေ့မတွေ့မတွေ့ပါဘူးဘာလို့မတွေ့ရတော့ဆိုတော့ညာမရှိလို့တော့လကောင်းအပြစ်မရှိအပြစ်ရှာတာအကျင့်ပါနေလို့တော့လကောင်းဟုတ်လားညာရှိဖို့အရေးကြီးတယ်နော်ဟောဒီတဏနဲ့ဥပါဒံကိုကြည့်ဟောဒီတဏဆိုတာကလိုချင်ပါသည်ဟောဒီတဏကလိုချင်တဲ့အတိုင်းပရိစ္ဆသမုပ္ပါဒေသနာတော်အများနားလေတဲ့အတိုင်းပြောရင်လိုချင်သည်လိုချင်တော့ဆွဲလန်းသည်ဆွဲလန်းတော့ပြုတ်လုတ်သည်ပြုတ်လုတ်တော့ရရှိသည်ဟုတ်လားဟောဒီတဏကဆွဲလန်းလုံးလည်းပဲသူပါတယ်တဲ့ဟောဒီတဏကကာယကံနေပြုတ်နေတုံးဝစီကံနေပြောနေတုံးမနောကံနေကြံနေတုံးလည်းပဲသူပါတာပဲတည်းဟုတ်လားနောက်ပိတ်ဆုံးဘဝတစ်ခုအသစ်ဖြစ်တဲ့အခါမှာကိုပဲဘဝနိကန္တိဇောအနေနဲ့လည်းသူပါတာပဲတည်းဝိသိထဲမှာပေါ့လေဓမ္မမောင်ရင်အာယုံတစ်ခုခုကိုလိုချင်တဲ့အခါမှာလည်းပဲပါတာပဲတည်းဟောဒီတဏကဟောဒီဥပါဒံကိုဟောဒီတဏကဟောဒီကမ္မဘဝကိုဟောဒီတဏကဟောဒီဇာတိထဲမှာဟောဒီတဏကဟောဒီဇရာထဲမှာဟောဒီတဏကဟောဒီမရဏထဲမှာပါတတ်ကြလေကုန်ဤသေတဲ့အခါမှာကြည်မသေးခြင်းမဲနဲ့သေတယ်ဆိုရင်ဟုတ်လား
မသေးခြင်းမဲနဲ့သေးတယ်ဆိုရင်မသေးခြင်းနာကဘာလဲဒေါသသိရတာကမရဏသဘောမသေးခြင်းဘူးဆိုရင်နေခြင်းသေးလို့ပေါ့နေခြင်းလျက်ကဲနဲ့သေးတယ်ဆိုရင်နေခြင်းနာကတဏသေးတဲ့အချိန်မှကိုပဲကပ်ပြီးတော့မရဏမပါဘူးလားတဏမပါဘူးလားပါလားပါသွားတယ်ဟောဒီဘုရားယဟန္တာအရှင်မြတ်တွေကမရဏသေးပြီးသည်ရှိသောနောင်ဘဝမဖြစ်တော့သဘောပေါက်လားပုထုဇဉ်နေကြတော့မရဏသေးပြီးသည်တော့နောင်ဘဝဖြစ်ကြသေး၏ဘာလို့ဖြစ်တာလဲဆိုတော့ဟောဒီတဏပါလို့ဟောဒီဥပါဒံပါလို့ဟုတ်လားတဏဥပါဒံပါသေးတယ်ဆိုရင်တော့သေလည်းပဲပြန်မွေးမှာပဲတဏဥပါဒံမပါတော့ဘူးဆိုရင်တော့သေလည်းပဲပြန်မမွေးတော့ဘူးတဲ့ဦးဇင်းတို့ဟောဒီတဏပါမပါကဘာနဲ့သိတာနိုင်တုံးဆိုတော့တဏမပါရင်ဉာဏ်ဝင်နိုင်တယ်တဏမပါရင်ဉာဏ်ဝင်တဲ့တဏမပါဘူးဉာဏ်ဝင်တဲ့တတိရှိတယ်ဆိုတာစိတ်အေးတာဉာဏ်ဝင်တဲ့တတိရှိတယ်ဆိုတာစိတ်အေးတာစိတ်မအေးဘူးဆိုရင်ဘာဝင်နေပြီလဲတဏဝင်နေပြီစိတ်အေးထားမလားစိတ်ပူပူထားမလားစိတ်အေးထားမလားလိုချင်တာလိုက်ကြည့်မလားစိတ်အေးထားစိတ်အေးထားမလားလိုချင်တာလိုက်နားထောင်မလားဟုတ်တရားနာပရိသတ်အပေါင်းသူတော်ကောင်းတို့လိုချင်တာတွေကိုလိုက်ရှာနေတဲ့အခါမှာလည်းပဲတဏပါဒ၄ခုဤရှာတိုင်းမရနိုင်ဟုတ်လားရှာတိုင်းမရနိုင်ရှာတိုင်းမရနိုင်လို့သဘောပေါက်တာကညံအဲ့ဒီရှာတိုင်းမရနိုင်လို့သဘောပေါက်တဲ့ညံပါပြီးတော့ရှာလို့ရှိရင်တွေးခြင်းတွေးတိုင်းပါဒီဒါပေမဲ့မပင်မန်းတော့ညံနဲ့ရှာတာရဲ့တဏနဲ့ရှာတာရဲ့နှမျိုးရှိသည်တဏနဲ့ရှာနာကတွေးဖို့ရလဲမသေးချာပြန်ရခက်ပူလောင်းနေရသည်တတိညာနဲ့ရှာတာကတွေးတာမတွေးတာခဏထရှာတဲ့အခိုက်မှာအေးချမ်းသည်ဟုတ်လားဒါမြင့်ဦးဇင်းတို့ကြည်ရှာတာကအပြစ်လားပူတာအေးတာကပူတာအဝေပူတာနဲ့အေးတာနဲ့ကြည်ရင်အေးတာကကောင်းတယ်ပူတာကမကောင်းဘူးအေးလျက်ရှာတာရဲ့ပူလျက်ရှာတာရဲ့ဘယ်နှမျိုးရှိနှမျိုးရှိတယ်ရှာတာကတော့ရှာတတ်ကြတာပါပဲတဲ့ဒါပေမဲ့ပူရံနဲ့အေးရံနဲ့ကြည့်ရင်အေးအေးရှာတဲ့သူရဲ့ပူပူရှာတဲ့သူရဲ့ဘယ်နှမျိုးရှိပူရံကအပြစ်လားအေးရံကအပြစ်လားပူရံကအပြစ်တဲ့ပူရံကဘယ်သူလဲတဏဥပါဒာအေးရံကဘယ်သူလဲသတိဉာဏ်သဘောပေါက်လားမသိဘူးအိုတရားနာပရိသတ်အပေါင်းသူတော်ကောင်းတို့ဟောဒီတဏဟောဒီဥပါဒံအဖွားနဲ့အဖိုးအဖိုးနဲ့အဖွားကပြောပြန်သည်တဏငါလိုချင်တယ်ငါလိုချင်တယ်ဆိုတာငါဖို့မဟုတ်ဟုတ်လားအဖိုးအဖွားတွေကပစ္စည်းတွေစုပြီးတော့အထုတ်လိုက်သိမ်းထားတာဒီသူတို့ဖို့လားမြီးတွေဖို့လားမြီးတွေဖို့ကာယကံလုပ်တာတွေကိုကောင်းတာလုပ်ဖို့ရအတွက်အဖိုးအဖွားတွေကရှာပေးသည်ဝစီကံပြောတာတွေကိုဝစီကံတွေကောင်းဖို့အတွက်အဖိုးအဖွားတွေကရှာပေးသည်မနောကံတွေကောင်းဖို့အတွက်အဖိုးအဖွားတွေကရှာပေးသည်ဟုတ်လားအဖိုးအဖွားတွေကဘယ်သူကိုရှာတယ်လဲကြည်ဘယ်သူရှာတယ်လဲကြည်ဘယ်သူတွေနဲ့တွေ့နေတယ်လဲကြည်ဟောဒီတဏဥပါဒံကဝိညာဉ်နဲ့ဆုံနေကြ၄ခုဤဟောဒီတဏဥပါဒံကနာယုတ်တွေနဲ့ဆုံနေကြ၄ခုဤဟောဒီတဏဥပါဒံကမျက်စိနာနှာခေါင်းလျှာကိုယ်စိတ်တဏ္ဍာရဏနဲ့ဆုံနေကြ၄ခုဤဟောဒီတဏဥပါဒံအဖိုးအဖွားကဖတ်တဝေဒနာတွေနဲ့ဆုံနေကြ၄ခုဤဟောဒီတဏကဝိညာဉ်စိတ်ကိုငါးစိတ်တို့ထင်ဤငါးစိတ်ကလေးကောင်းတယ်လို့သိဤဟုတ်လားကိုုံကိုုံပြောလိုက်မယ်ဟောဒီတန်လာရနာကိုပြောကြဆိုမျက်စိနာနှာခေါင်းလျာကိုစိတ်တဏဥပါဒနာကိုမျက်စိကိုကြည့်ပြီးမကြိုက်ဘူးလားကြိုက်လားကြိုက်တယ်တဲ့သူများမျက်စိလို့ထင်လားငါမျက်စိလို့ထင်လားငါဟာငါဥစ္စာကောင်းတယ်လို့ထင်တာကတဏမာနဒိဋ္ဌိမျက်စိနော်နားကိုကြည့်ပြန်တော့လည်းပဲငါဥစ္စာငါဟာကောင်းတယ်ဆိုတာကတဏမာနဒိဋ္ဌိမျက်စိနာနှာခေါင်းလျာကိုစိတ်ဆိုတော့ gain တဏမာနဒိဋ္ဌိတွေမဝင်နေရောက်ဝင်နေလားဝင်နေပါဘူးဘာလို့ဝင်နေရတာလဲဆိုတော့ဓာတ်တွေအကုန်လုံးကိုကောင်းတယ်လို့ तू ကသိတာဟုတ်လားတဏကဝိညာဏယုတ်တဏနာဖတ်တဝေဒနာတွေကိုကောင်းတယ်လို့မသိဘူးလားသိတာသိတယ်သဘောပေါက်လားမသိဘူးဒါမြင့်တဏကကောင်းတယ်လို့ထင်တဲ့ဟာတွေကိုအပြည့်မြင်ဖို့ရအတွက်တဏအစဘာဝင်ရမလဲဉာဏ်ဝင်တဏဥပါဒံအစသတိဉာဏ်ဝင်ရတယ်တဲ့တတိဉ္ဉ္ဝင်မဝိညာဉ်ကိုဝိညာဉ်လို့သိမယ်နာယုတ်ကိုနာယုတ်လို့သိမယ်မျက်စိနာနှာခေါင်းလျာကိုစိတ်ကိုမျက်စိနာနှာခေါင်းလျာကိုစိတ်လို့သိမယ်
ဖတ်တာကိုဖတ်တာလို့သိမယ်ဝေဒနာကိုဝေဒနာလို့သိမယ်ငါဟာမဟုတ်တာတွေကိုလည်းငါဟာမဟုတ်မှန်းသိမယ်ငါမဟုတ်တာတွေကိုလည်းငါမဟုတ်မှန်းသိမယ်တဲ့ဘဒုဝင်မှသိမှာလေသတိဉာဏ်ဝင်မှသိမှာနုံမွင်ဟောဒီတနာဥပါဒံနဲ့ဆိုရင်ကိုယ့်ဟာကိုအဟုတ်ထင်နေတာဘယ်လောက်ထိများအဟုတ်ထင်ပြီးကြောက်စရာကောင်းတယ်လဲဆိုရင်စကားတခွန်းပြောကြည့်မယ်တချို့ပုဂ္ဂိုလ်ကနှခေါင်းမဲအာထုတ်တတ်သည်ဘိုက်ကိုအာမထုတ်တတ်ဟုတ်လားတချို့ပုဂ္ဂိုလ်ကဘိုက်ကိုအာထုတ်တတ်သည်ယင်ဘက်ကိုအာမထုတ်တတ်ဖြစ်တတ်တယ်နော်တချို့ပုဂ္ဂိုလ်ကဒီကိုယ်လုံးဖွာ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 းတွေကိုသာအာထုတ်တတ်သည်နှခေါင်းကိုအာမထုတ်တတ်ဖြစ်တတ်တယ်နော်ဒါမျိုးဘာပဲဖြစ်ဖြစ်အာထုတ်တတ်တဲ့ပုဂ္ဂိုလ်ရဲ့တမျိုးတည်းအာထုတ်တတ်တဲ့ပုဂ္ဂိုလ်ရဲ့ဘသူကစွဲဟမ်တမျိုးတည်းဟုတ်လားသိကြလားဘလို့ပဲဘာတွေပေါ်လာပေါ်လာဝိညာဏယုတ်တလနာဖတ်တဝေဒနာဘာတွေပဲပေါ်လာပေါ်လာနှခေါင်းဘိုက်ယင်ဘက်တကူလုံးဘယ်ကပဲဘာတွေနဲ့ဆုံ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 တိုင်းဆုံတိုင်းပฏิဝရိယဉာဏ်ရှိတတ်တဲ့ပုဂ္ဂိုလ်ကအကုန်ကြည့်လို့တတ်သည်အကုံမြင်လို့တက်သည်အကုံတွေ့လို့တက်သည်သတိဉာဏ်အစ်စ်တွေရှိလို့တခုခုပဲကြိုက်နေရင်တခုခုပဲသဘောကျနေရင်တခုခုပဲအာထုတ်လို့တက်ရင်နေပေါ့တခုတည်းအာထုတ်တတ်တဲ့သူရဲ့ဘာဖြစ်ဖြစ်အာထုတ်တတ်တဲ့သူရဲ့ဘသူကစွဲဘသူကသတိဉာဏ်ရှိဟမ်ပေါ်ပေါ်မတွေ့နဲ့နော်အဲ့ဒီကြတော့စိတ်ထဲမှာယောဂီတွေရဲ့ဓာတ်ကဒီကိုလမ်းဖတ်တယ်အရှင်ဘုရားတခုတည်းကြည့်မှတမာတိရှိမပေါ်လို့လာမှာဘို့ဟုတ်တယ်မလားအရှင်ဘုရားဧကဂရတမာတိတခုတည်းတမာတိတရားတည်းတမာဟိတောယထာဘူတံပဇာညာပြီလို့ပါဠိတော်တွေရှိတာပဲအရှင်ဘုရားအကုန်လုံးကိုသိနေဘယ်တမာတိရှိမလဲလို့ပြောလိုက်မယ်တမာတိဆိုတာရှိပါသည်ဒိဗ္ဗစက္ခုအဘိညာဉ်တမာတိရှိသည်တမာတိထဲမှာဒိဗ္ဗစက္ခုဆိုအဘိညာဉ်ရနေပြီဆိုဘယ်လောက်မြင့်မလဲကြည့်ပေါ့ဟုတ်လားအရှင်အနုရုဒ္ဓမထေရဒိဗ္ဗစက္ခုအဘိညာဉ်ရသည်ယဟန္တာဖြစ်အောင်အာထုတ်လို့မရအရှင်သာရိပုတ္တမထေရကြီးကိုပြောတယ်နုံတော်ကြီးဟာခုခေတ်လိုနားလည်အောင်ပြောနုံတော်ကြီးတဲ့ဒိဗ္ဗစက္ခုအဘိညာဉ်ဒီလောက်ခက်တဲ့တမာတိနဲ့ဟာမျိုးကြတော့တတိတော်ကရတယ်တဲ့ယဟန္တာကြတော့ဘာလို့မဖြစ်တာလဲတဲ့နားလည်လွယ်တဲ့စကားလုံးနဲ့မြန်မာပြန်ရင်အရှင်သာရိပုတ္တကိုရမြတ်ကြီးကဘာလို့မင်းဒိဗ္ဗစက္ခုဘေးဖယ်ထားတယ်ဒိဗ္ဗစက္ခုပါတယ်လေဒိဗ္ဗစက္ခုအဘိညာဉ်အဲ့ဒီတမာတိကိုဘာလို့လဲဘေးဖယ်တာတဲ့အဲ့ဒီဒိဗ္ဗစက္ခုအဘိညာဉ်ကိုစွဲလန်းတဲ့တဏှာဥပါဒမာနတွေကိုဘာဖြစ်လဲဘေးဖယ်ထားလို့ပြောတာခொနည်းကပဲကျေးဇူးတော်ရှင်ရွှေဦးမင်းဆရာတော်ဘုရားကြီးကပြောတယ်ဤကွယ်တဲ့တမာတိကိုဘလို့ထင်နေကြလဲမသိဘူးတဲ့တမာတိကောင်းမှယဟန္တာဖြစ်မယ်တမာတိကောင်းမှဝိပဿနာဉာဏ်ဖြစ်မယ်တမာတိကောင်းမှမဲ့ဖို့နိဗ္ဗာန်ရမယ်ပြောနေတာအဲ့ဒီအနုရုဒ္ဓဘယ်မလဲတဲ့တမာတိဒီလောက်ကောင်းတာဘာမှကိုမရဘူးတဲ့ရှင်းလားရှင်းပါဒါတမာတိတွေကိုတက်တည်ပြတာနောက်ဆရာတော်ကြီးကမိန်လိုက်သေးတယ်အဲ့ဒီအရှင်နုရုဒ္ဓကဥစဉ်ကပြောတော့ဆရာတော်ကြီးကဘာပြောလဲဟုတ်တယ်လေဥစဉ်ကိနာတဲ့သူနခဆိုတဲ့သူနခတဆိုတဲ့ယဟန်ရှိတယ်ဘုရားရှိခိုးတော်မြတ်ကြီးရဲ့အလုပ်ကြီးလုပ်ဘူးတဲ့သူကဒိဗ္ဗစက္ခုအဘိညာဉ်ရတယ်ဘလောက်တမာတိကောင်းတယ်လေကြည်ဘုရားရှင်ခိုးတော်မြတ်ကြီးထံပေါက်မှာသူကဒိဗ္ဗသောတာအဘိညာဉ်ရခြင်းလို့ထပ်တောင်းနေနီးဘုရားရှင်ခိုးတော်မြတ်ကြီးကမပေးဘူးစိတ်ဆိုးပြီးတော့ဝေယဝဆမလုပ်တော့ဘူးနေသေးတော့ဘုရားဆိုသွားတာဒိဗ္ဗသောတာဘာလို့ဘုရားရှင်ကိုယ်တော်မြတ်ကြီးကနီးမပေးတာလဲဆိုတော့ဘဝတစ်ခုမှာပိဿကဗုဒ္ဓအရှင်မြတ်ရဲ့နားကို तू ကဖောက်ခဲ့လို့ဒိဗ္ဗသောတာအဘိညာဉ်ဘလို့မှမရနိုင်ဘူး तू ကိုယ်တိုင်အဲ့ဒီမှာတမာတိဘလောက်ကောင်းထားတယ်လဲကြည်ဒိဗ္ဗစက္ခုအဘိညာဉ်ရထားတယ်ဆိုတော့ဒါရွှေမင်းဆရာတော်ကြီးကအဲ့ဒီနေအဲ့ဒါပြောတယ် तू နှစ်ခါကတည်းအဲ့လောက်တမာတိကောင်းတာတော့ဘုရားကိုစော်ကားသွားတယ်တဲ့ဘလောက်ကြောက်เสียကောင်းလဲကြည်ဇံအဘိညာဉ်ရတယ်ဆိုတဲ့တမာတိမျိုးကဒီနေရာမှာအာကုဖို့မလိုဒါကြောင့်ယောဂီတို့ပေါ်ပေါ်တန်တန်မတွက်နဲ့စာနဲ့ပေးနဲ့တကယ်အာထုတ်တာနဲ့ပြန်ရှင်ကြည့်တခုတည်းကိုသိတဲ့တခုတည်းကိုပဲအာထုတ်တတ်တဲ့ပုဂ္ဂိုလ်ရဲ့အလုံးစုံပေါ်တမထင်ရှားတမကိုရှုတတ်တဲ့ပုဂ္ဂိုလ်ရဲ့ဘသူကစွဲတခုတည်းကစွဲနေတဲ့ငါကတမာတိရှိတဲ့ငါကဟုတ်တယ်လို့ထင်နေကြတာနော်ဝိပဿနာအတွက်ကြောက်စရာကြီးတတိညာရှိတဲ့ပုဂ္ဂိုလ်ကြတော့ဘယ်အာယုံမဲပေါ်ပေါ်ဘယ်ဝိညာဏံယုတ်တလိုင်းနာဖတ်တာဝေဒနာပဲပေါ်ပေါ်ခြေပြားကနေဆံပြားတိုင်အောင်ဘေးနေရာမှာပဲပေါ်ပေါ်နေရာမရှိပေါ်တာလေးသိသည်နေရာမရှိဖြစ်တာလေးသိသည်နေရာမရှိထင်ရှားတာလေးသိသည်သဘောပေါက်လားဟုတ်ပါဘူးဘသူရှိလို့လဲဆိုရင်ပฏิညာရှိလို့ဘသူမရှိလို့လဲဆိုရင်တဏှာဥပါဒံမရှိလို့ပฏิညာနဲ့ကာယကံတွေပြုကြလေကုန်၏ပฏิညာနဲ့ဝစီကံတွေပြောကြလေကုန်၏ပฏิညာနဲ့မနောကံတွေကြံကြလေကုန်၏ပฏิညာနဲ့ကာယကံဝစီကံမနောကံတွေပြုပြောကြံတော့ကောင်းတဲ့ကုသိုလ်တွေကြီးပဲဖြစ်သည်အဲ့ဒီကုသိုလ်စိတ်ကလေးဇာတိဖြစ်လာပြီ
ကုသိုလ်စိတ်စာတိမဖြစ်ဘူးလားဖြစ်ပါပါတိညာရှိတဲ့စိတ်ကလေးမဖြစ်ဘူးလားဖြစ်ပါဖြစ်တာပဲတဲ့အဲ့ဒီပဋိညာရှိတဲ့စိတ်ကလေးကဖြစ်ပြီးတော့တည်ပြီးတော့ပြတ်သွားတာပါပဲတဲ့ပဋိညာမရှိတဲ့စိတ်ကလည်းပဲဖြစ်တည်ပြတ်ပဋိညာရှိတဲ့စိတ်ကလည်းဖြစ်တည်ပြတ်ဘာကွာတာလေတဲ့ပဋိညာမရှိတဲ့စိတ်ကြတော့တဏှာဥပါဒံများတဲ့စိတ်ကြတော့စိတ်ဖြစ်လဲဖြစ်တယ်တည်လဲတည်တယ်ပြတ်လဲပြတ်တယ်အပြစ်လဲမမြင်ဘူးတဲ့ပဋိညာရှိတဲ့စိတ်ကြတော့ဖြစ်လဲဖြစ်တယ်တည်လဲတည်တယ်ပြတ်လဲပြတ်တယ်ဒါပေမဲ့သူကတတိလေးရှိတဲ့အတွက်ကြောင့်မို့အပြစ်ကိုဘာဖြစ်တယ်မြင်တယ်ဘသူအပြစ်မြင်တယ်လဲဆိုတော့ဝိညာဉ်ဆိုတဲ့အာယုံနဲ့နာယုံဆိုတဲ့အာယုံတဏှာရဏဆိုတဲ့အာယုံဖတ်တာဆိုတဲ့အာယုံဝေဒနာဆိုတဲ့အာယုံအနိစ္စဒုက္ခအနတ္တတွေကိုမြင်ညလေကုံဤထောက်ပြန်ပြောင်းလဲနေတာကိုမြင်ညလေကုံဤမမြဲတာကိုမြင်ညလေကုံဤဒုက္ခသစ္စာကိုမြင်ညလေကုံဤဟုတ်လားအဲ့ဒါကိုဘာလို့ခေါ်တယ်လဲဆိုတော့နာမရူပပရိစ္ဆေဒဉာဏ်လို့ဥဒိယဘယဉာဏ်လို့ခေါ်တာပေါ့လေအဲ့ဒီကမှတဆင့်တကယ်တတိဝရိယဉာဏ်ရှိတဲ့စိတ်ကြတော့ဝိညာဏဉာဏ်သတ္တနာဖတ်တာဝေဒနာအာယုံဓမ္မတွေပြတ်သွားတာကိုလည်းသိသည်သူ့စိတ်ကလေးကဖြစ်ပြီးပြတ်ပြီးတော့သူ့စိတ်ကလေးကိုယ်တိုင်ရှုစိတ်ကလေးပါဖြစ်ပြီးပြတ်တာကိုလည်းတွေ့သည်သဘောပေါက်လားမသိဘူးအရှုခံအာယုံလည်းပါလေဖြစ်ပြီးပြဲရှုတဲ့စိတ်လည်းဖြစ်တည်ပြဲတဲ့အရှုခံအာယုံနဲ့ပရမတ်ရှုစိတ်နဲ့ပရမတ်ပရမတ်တွေပါလေဖြစ်တည်ပြဲပရမတ်တွေဖြစ်တည်ပြဲတွေ့တော့ပရမတ်ကအပြစ်ရှိတာလားဖြစ်တည်ပြဲကအပြစ်ရှိတာလားဖြစ်တည်ပြဲရဲ့ပရမတ်ရဲ့လို့နှမျိုးရှိသည်ဘာနဲ့ဘာနဲ့ရှိအနိစ္စဒုက္ခအနတ္တလို့ခေါ်နိုင်တဲ့ဖြစ်တည်ပြဲလက္ခဏာတွေပေါ့အဲ့ဒီဖြစ်တည်ပြဲဆိုတာရှိသည်ဘု து ရဲ့ဖြစ်တည်ပြဲဝိညာဏယသလာနာဖတ်တာဝေဒနာအရှုခံရောရှုစိတ်ရောနှစ်ခုလုံးရဲ့ဖြစ်တည်ပြဲပရမတ်ရဲ့ဖြစ်တည်ပြဲပရမတ်ရဲ့ဖြစ်တည်ပြဲကိုတွေ့တော့တရားအထုတ်တဲ့ယောဂီတွေကပရမတ်ရဲ့ဖြစ်တည်ပြဲကိုတွေ့ရင်ပရမတ်ကိုအပြည့်မြင်ရမှာလားဖြစ်တည်ပြဲကိုအပြည့်မြင်ရမှာလားဘာကိုမြင်ရမှာလဲပရမတ်ကိုအပြည့်မြင်လို့ရှိတော့နိဗ္ဗာန်ပရမတ်ပေါ်လိမ့်မည်မဟုတ်ဟုတ်လားဘာသူမြင်ရမှာလဲဖြစ်တည်ပြဲဖြစ်တည်ပြက်ကိုအပြည့်မြင်ဖြစ်တည်ပြက်ကိုညင်းငွေဖြစ်တည်ပြက်ကိုယုံမုံတော့မှလေမဖြစ်မတည်ဟုတ်လားမပြတ်တော့တဲ့ပရမတ်ကပါလေဘွားကနေပေါ်တာခွေကုံသွားပြီနုံးကိုဆက်တောင်ခေါ်သေးတယ်အများကြီးဩနောက်ဥပုပ်တွေရှိသေးတာပေါ်ပေါ်မတွက်နဲ့နော်ဒါနောက်ဖြားကတရားကခြုံပစ်လိုက်တာရှိကတစ်ခုစီတစ်ခုစီတစ်ခုစီဘသူကိုအပြည့်မြင်တယ်လဲဆိုရင်တကယ်အပြည့်မြင်ရပါလေတဏှာဥပါဒံတဏှာနဲ့အတူတဏှာမာနဒိဋ္ဌိတဏှာကိုဖုံးပြီးတော့ထားနေအဝိဇ္ဇာတဲ့ကိလေသာကိုဗာမြင်ရမလဲအပြည့်မြင်ကိလေသာကတကယ်အပြည့်အရင်ခံအကြောင်းသမှုရိယလို့အဲ့ဒီသမှုရိယကြောင့်ဖြစ်လာတဲ့အပြည့်ရှိတဲ့တဏှာဥပါဒံကမ္မတဏှာဥပါဒံအဝိဇ္ဇာတဏှာကိလေသာတွေကကိလေသာတွေကြောင့်ဖြစ်လာတဲ့ဒုက္ခသစ္စာလည်းပါလေအပြစ်ပဲတဲ့ဒုက္ခသစ္စာအပြစ်ကအနိစ္စဒုက္ခအနတ္တဖြစ်တည်ပြကြောင့်မို့အပြစ်ဟောဒီသမုဒယသစ္စာလို့ခေါ်တဲ့တဏှာကိလေသာအပြစ်ကြတော့အဲ့ဒီဖြစ်တည်ပြဖြစ်အောင်လုပ်ပေးတဲ့အတွက်ကြောင့်မို့သူကအပြစ်တဲ့တကယ်ပြောရင်ပရိစ္ဆသမုပ္ပါဆက်ဝိုင်းကြီးတစ်ခုလုံးအဝိဇ္ဇာသင်္ခါရဝိညာဏဉာဏ်တလနာဖတ်တော်ဝေဒနာတဏှာဥပါဒါကမ္မဘဝဇာတိဇရာမရဏအကုန်လုံးဒီပါလေအပြစ်ရှိတယ်ဟုတ်လားဟောဒီဒုက္ခသစ္စာတွေကဖြစ်တည်ပြကြောင့်မို့အပြစ်ဟောဒီသမုဒယသစ္စာတွေကဖြစ်တည်ပြဖြစ်အောင်လုပ်တဲ့အကြောင်းကြောင့်မို့အပြစ်သဘောပေါက်လားမသိဘူးအဲ့ဒီကြတော့မှပရမတ်ကိုအပြစ်မြင်တာမဟုတ်ဘူးတဲ့ပရမတ်ရဲ့ဖြစ်တည်ပြက်ကိုမြင်တာဖြစ်တည်ပြက်ကိုမုံတော့မှဒီပရမတ်ရဲ့မဖြစ်မတည်မပြတ်တော့တယ်ဗာလေအဲ့ဒီနိဗ္ဗာန်ကဘွားကနေပေါ်တာဒါမျိုးဘယ်လိုလုပ်မလဲအပြစ်ကိုတွေ့အောင်မရှာဘူးလားရှာရမှာလားရှာပါတနေ့တနေ့ယောဂီတွေအပြစ်မရှာဘူးလားရှာရှာဘယ်လိုလဲဆရာဝန်လို့လားမတော်ပြီးခဲ့လို့လားဟမ်ဒါကြောင့်မို့အပြစ်မရှိအပြစ်ရှာတာမျိုးလည်းပဲမဖြစ်ပါနဲ့အပြစ်ရှိတာကိုရှာတတ်တဲ့သူမျိုးဖြစ်အောင်ကြိုးစားပါတဲ့ဗဟုသုတအရေးကြီးပါတဲ့တကယ်အခုလိုတရားဓမ္မတွေကိုနားကျမ်းလိုက်တဲ့အတွက်ကြောင့်မို့ဩတဏှာဥပါဒံနဲ့အဝိဇ္ဇာတွေမာနဒိဋ္ဌိကိလေသာတွေအဝင်မခံမင်းနဲ့အဖေးညံအမေတ္တိနဲ့အမြဲပါဖြစ်ရမယ်တွဲရမယ်တဲ့အဖေးညံအမေတ္တိမိဘရိပ်မှာခိုနေတဲ့ပုံကိုဒီအေးမြပါတယ်တဲ့ကာယကံတွေလည်းအေးမြတယ်ဝစီကံတွေလည်းအေးမြတယ်မနောကံတွေလည်းအေးမြတယ်အဲ့ဒါလို့ကာယကံအေးမြဝစီကံအေးမြမနောကံတွေအေးမြအောင်ပြုနိုင်ပြောနိုင်ကြံနိုင်သဖြင့်မိမိတို့လောကီချမ်းသာတွေလည်းပြည့်ပြည့်စုံစုံရရှိစံစားခံစားပြီးတော့ဝိပဿနာချမ်းသာမဲ့ချမ်းသာဖို့ချမ်းသာနိဗ္ဗာန်ချမ်းသာတွေကိုရရောက်ခံစားနိုင်တဲ့သူတော်ကောင်းတွေဖြစ်ကြပါစေကုန်တော်လို့
สุตังยินเนี่ยเตียนิกงชุบจะบาซูบอริยาปิสยองหอตุอีดันนอปุญญะมิงคลังปุญญะบากันตุตะบันตุปะโมดันตุตะเทวกานอมิญญาตาจีปารมียินจูซานิตุตุรเซนกุโตสินจะนุโตอีอีดันปุญญะมิงคลังพุทธะหอจาเตียเตตนามะออวาโกนากังมัตตะเปญหอจาอยู่ปวามะจิ่นจังพันมันจุโกอาถวะติอีกุโตปุญญะมิงคลาติบริยาติสาลิไข่ในสิ่งโอเปียนเชียนสุขุทุพุยนาบริญญาอีเบสิยอุปาเนติยาอมิยาอยู่มุชายาจังก้องเมียดอท้าวปันนิหอดูเส้นเส้นมาโดยพิบาสิตรีอีรันปุญญาบากินซาพุทธาหอจาติยาติตนามยาโอวาโกนาคามาตาปยาหอจาอยู่ความยาจิ่งจังพันมังจูโกอาถวะติอีกุโรปุญญามิงลาผู้บากะโกเลนาเทวกากะบามานิตมยาวินิยามยาสวาตตวานันนามันมยาโตติดูแลบ้านดูเชื่อนั่งจีนีว่าบังบงสีด้วยตะแกรงตัวปีติ้งเวสัยมาทงเลยไอ้ทายงอดุยทุลโมจีนุกบังยาอยู่ในยาวาสีคงตรีดูแลดาวกุศิกุศิอโลนีเลยจีตาเชื่อนพยองอาลมยาดูยาอยู่ยาคงจีเวปมอดันดูกุศิเนปยาลอยสาบินผิวกาจวยมาวันยาในยาวาสีคงตรีว่าปมอดันดูลูบีเรมกันนับยี่บาสัดด้วยเลยอันเทนเนปยามาเชื่อนโมพยาตริงกบาดงเอาตัดดาหงเลียเลียมอบีเลียวันเมียววันตาปัฒนาอองสุขากาบิวเลียตาดูดังอองนมัยพิงอองเบยเตยดนอมูนัยญาวาสีกงตรี